ားလေးနည်းနည်းပြောပါမယ်နည်းနည်းလေးပါမယ်မနေ့ကထုံးပေါ်ထုံးပေါ်လည်းပင်ထားတယ်လို့ရွာသူရွာသားတွေမှာရိုးရိုးကြီးတွေပါဘုမောလည်းရွာသူရွာသားတွေနဲ့သိက္ခာရှင်တွေကလည်းရွာသားဆိုအဲ့တော့မရိယာရှောင်းတယ်ညာတော့အတော့ကပ္ပယာတွေမေးတယ်ခင်ဗျားတို့ဘုန်းကြီးကဘယ်လိုလဲဘယ်လောက်ပြည့်ရမလဲဘယ်လောက်ကြာလဲဘောဒီမှာကြာတယ်လို့သူတို့လည်းတော့ညာတော့ဘယ်လောက်ဆိုပါလဲသတိတည်နေမမေးဆိုတယ်ကိုရောနဲ့ထိုက်တာဘယ်လောက်ပေါ့ခင်ဗျာကိုရောနဲ့ထိုက်တာဘယ်လောက်ဆိုရင်လည်းကျုပ်ကအဲ့လိုရန်ကုန်လည်းလာရအောင်ပဲကိုကလည်းကိုလာအောင်သိ90မရမဟုတ်တော့ကျန်တော့လေးပြန်ဟုတ်ပါရဲ့သိ90ရတော့ဒီပြုတော့မရှိဘူးပြရတယ်ဟိုဆွေမျိုးတွေကပေါ်လို့တယောက်တစ်မျိုးစီထည့်လို့လားလို့တော့ရတယ်အမထည့်မကြောက်ဘူးလို့လည်းလည်းရှောက်ပြောဘလူတကရည်လေးသူ့နောက်ကလို့တက်ဖို့ပြောဘုကားပဲလို့ကျင်ရနေနေတယ်ဒီကြောက်တော့ဘုံမမြင်ကြောက်တော့ပြီးတော့အဲဆိုင်နေပါလေမထည့်ဘူးလားထဲတယ်ဗျာဘယ်ဟာဆိုင်လဲမြင်ငယ်ဆိုင်လဲဘယ်လောက်ကြာလဲရှစ်သိန်းပါဗျာဒီပေါ်ရှစ်သုံးလေး24ဘောလို့ဆိုင်ရရှစ်သိန်းကြရင်ဒီဘုံကြီးက3ဇမရရင်ကြောက်ဘူးလို့အဲ့တော့သိန်း90မျိုးလို့24သိန်းမှမမတည်ရင်ကြောက်ဘူးလူမလည်းတဖြုတ်ကမချမ်းသာဘူးဗျာမတည်ဘူးနေတော့မချမ်းသာတော့ဘယ်နဲ့ပေါ့နော်ဒါကြတော့တခုတော့ရှိတယ်ကောင်လို့ဆိုင်းနေမပါအောင်ဘာမှမပါအောင်စဉ်းစားမှမလုပ်တယ်ပဲခေါ်တယ်အဲ့ဒါဆိုအဲ့ဒါကြီးအကုန်လုံးဖြတ်လိုက်တော့မယ်ဘုန်းကြီးရဲ့ကြီးဩကိုကျော်သူကျော်သားတွေဆိုတော့တကယ်အဲ့တိုင်ကြီးကကိုကနောက်လာတချို့ကတကယ်ဟိုရည်စရာပြောနေအဟုတ်စကားထင်ပါဆိုတော့ဘုန်းဘုန်းမလို့မရှိပါဘူးတနေ့တနေ့တနေ့မှာအခုဒီနေ့ဆိုရင်ရှောင်းပါပေါင်း480တက်တယ်ဘုံဘုံတနေ့လုံးမှာဟောနိုင်တယ်တနိုင်ငံလုံးဟောနိုင်တာပွဲ150နဲ့2ပွဲပဲဒီနေ့ဟောနိုင်တယ်ဘုံလုံးမယ်မြှားပီးရတာအလေးကြအလေးကြမြှားပီးတာအခုရောက်လာပြီဘုရားဘယ်လောက်ပြရလဲဘယ်လောက်ပြရလဲအဲ့ဒါပါဘုံဘုံကဘာမှမရှိပါဘူးဘာမှတချို့နေရာဆိုကိုကတော့မှရတဲ့တည်းထပ်ဖြစ်ပြီးလူပဲရနေတယ်ဟုတ်လားတော်ပြောကျင်တာအဲ့လိုမျိုးမရှိပါဘူး။ဟိုတနေ့တနေ့ကိုအလဲကြအလဲကြပြရတာဖြစ်တဲ့အတွက်ကြောင့်ဘုံဘုံတွေဒီဟိုဘက်ဆိုရင်မိမျိုးကြောင်းမဲလာရှုဒီဘောရှောင်းပါလေထတ်နေတာပဲ။တစ်ခေါက်မှမဟောရဘူး။ပြီးလာမယ့်နေ့ဆိုရင်ဘုံရဘက်ပခုတ်ဘူးကမြင်းရဘက်ကိုလာပြီးလာမယ့်နေ့အဲ့ဒီဘက်ကိုဒါရွေးကြတာ။ဝဲစဉ်တခု၄နှစ်လောက်ဘုံဘုံမှာအကြမ်းရဲဆွဲလာတဲ့ဘယ်နေ့ကြရင်ပဲဘယ်နေ့ကြရင်ပဲအဲ့လိုကြောက်ပါเนาะဘုဒ္ဓမာတိတရားကြီးတွေကလည်းမနစ်ကသာလျှောက်တယ်เนาะဒါကြောက်တာတော့စဉ်းစားပြီးမယ်တကဘိုးလာမယ်ရတယ်ပဲသူလည်းတပွဲကိုမရရယူသွားတဲ့အခါကျတော့ဒါသူကဘိုးလာမယ်လို့ကိုယ်လည်းဖို့နေမယ်လို့အောင်လို့ပြီးမှဖြစ်မှာเนาะအဲ့ဒါလူလည်းပေးကြတော့ဒီနေ့ကပတိကြီးကမြို့ဘွားနှပွဲနေရာတပွဲသုံးပွဲတော့ရတယ်ဟုတ်လားအဲ့အဲ့ဒါတွေကမရှိပါဘူးအစဉ်ပြေအကြောင်းကျိုးကြီးညွှတ်ရင်တိတိမတိတိဘုံပေးပါလေ။ဟိုထုံးဘောကစကားကြီးလေမမြင်မယူသူတို့မနည်းကသာမမြင်ဘူးလား။ဟုတ်လား။အဲရတဲ့ကြဟိုကြားကြကြနဲ့အဟုတ်တင်နေရော။စူတော့မစပေါ့အဟုတ်တင်လို့လူတော့လေတွက်ချင်လိုက်တော့။ဒါပဲဒီညတွက်ချင်မကိုင်းဘူး။တရင်ကြီးတာသိင်္ဂစေရမလို့နာမည်ကြီးတဲ့ဘုံကြီးကအစိတ်ပဲရတယ်လို့လုံးလုံး။အဲ့တော့ဟုတ်ကြောမောတယ်ရတာလေးနဲ့ပြန်ညာလို့ကဲအားလုံးစာလို့ရပါပြီဓမ္မမင်းတွေကျူတော်တင်ပေါင်းတို့ခင်ဗျာယနေ့ညသာသနာတော်နှစ်2558ခုနှစ်ကောဇာသက်ကြီး1385ခုနှစ်တရင်းညနာသန်၈ရက်နေ့ခရစ်နှစ်2023ခုနှစ်အောက်တိုဘာလ12ရက်နေ့စနေနေ့ညမန္တလေးတိုင်းဒေသကြီးမန္တလေးမြို့မန္တလေးတိုင်းဒေသကြီးမန္တလေးမြို့နယ်ပသိမ်ကြီးမြို့အထက်တန်းကျောင်းအာကစားကွင်းအတွင်းတွင်ကျင်းပလူတန်းအသည့်မန္တလေးတိုင်းဒေသကြီးပသိမ်ကြီးမြို့နယ်ရန်ကင်းသာယာရက်ွက်သာသနာပါလကဘုံသွန်းတော်သင်းကြီးဒုတိယကျင်းမြောက်နှစ်ပတ်လည်ထိမ့်မှတ်ဖြင့်ကျင်းပလူတန်းအတော်မိသိမခေါ်ရင်ဓမ္မသခင်ကြီးတွင်တရားဝဲကုသိုလ်ရှင်များဖြစ်ကြသောသာသနာပါလကဘုံသွန်းတော်သင်း
ยังงี้ตายยังแก่ไปเป็นยิ่งยุโรมาลูด้าอัตโตเดียลูดอจีด้วยตีลาโกตมาลีโกเจียโกโลเน่เพื่อนเราหมู่บ้านเราไม่ได้มาคุยเสียหรอกเราจะเชื่อกูอีกละตมาคดีก้าหัวหน้าอีกละจ้าแต่จะมาสอดีก้าจ้าก็ไม่ทันนาสิริยาบาสีเนลเล่ตมาคดีก้าศาสนาจะกี่ลาตมาสิริยาพี่เอ๋บอกเลยเซนเอเมมากรีสยูนิเวอร์ซิตี้อินเดีย PhD，Sanskrit University，India，PhD，Sanskrit University，India，Sierra โอกาสะโอกาสะโอกาสะกายะกะวลีกะมโนกะสวะโรธะคติโนอจิตุโกเจ้าปาสีเจอจุงาปัจจมาดุติยาตติยาเจเนเจตุงเจยยอง Saya yarana, saya yarana, tangga yarana, yarana nyatumaruhu, ayu ati, ali anya, nesu moyi, siku pudo, punyo mansho, karo bahi shimaya, karo yado, jiwa jau, abeliwa, katumba, yapji shiba, yanumyo ngawa, Vipati Jaya Leva, Yadana Jaya Havarupa, Akakate, Kinlo Jepita Sive, Mataya, Hodaya, Naipan Jaya Ramyaku, Yava Lohi Shemaya. Toka Lomba Naishi Jagunto, Tunatyama Tatoha Bangluta, Tungtya Tumyanto, Tilako, Namadiko, Pinyako, Vimodiko, Vimodinya, Nadana, Gonodo, Pinjimia, Namudita, Shikojin, Yandojin, Buzojin, Yodi Linia, Yujanga, Taito, Mudo, Yadia, Nana, Yana, Yatu, Maro, Kongo, Yongizwa, Ayon, Jujango, Yudizwa, Shiko, Buzo, Pumyo, Mansio, โรนัยยะโนกองค์พระพุทธองค์สิริราชโจอาลโลเตนโรกองค์ปองโตอิขันธ์ 5 ปฏิยะปัจเจวะปัจจายะปะโยยะมะสุยะอะเมยะเวนิเตนิไรโลกิโลกุตระกองโยชันตาจัตติมิงลาเตยามยาตาโตตัตติโสยาสิยะโลกิเนยัญญะมามาชัญญันตาตาปิจิโสโสอนาภัยเกณฑ์ๆโลกะเนตาตนาโกเลซ่องๆไหนจะบาสิมิมิโตโกไลเนเว เดี๋ยวธรรมะเนี่ยต้องชอบในกวยยายาอีจารย์เราเนี่ยสิครูที่ว่ามาเป็นยายาติยายีเลยนี่ก็ชั้นตาโกเลยเว้ยนี่เนี่ยสอนยังเมาอยู่ไหนก็ตัวเราเนี่ยพิจารณาสิแกดีแล้วเสียใจเสียนี่เนี่ยเนี่ยปานี่เนาะสิบาดีแล้วเว้ยพ่อว่าอันตัวโจงเนี่ยแต่มีบาปไหมฮัลโหล จะทายได้ไหมสิมีโยสอนในตลอดที่หายอยู่ไม่ได้เลยสุขใจยาเสียยาที่ดอกยาลีเสียยาเสียยาตลอดเนี่ยตัวมันโตยังจะโตเนี่ยเห็นการสมาธิโตผู้มีลาภจะยิ่งโตดูยิ่งมั่นใจ ชีกาลาเตหังสันติวาสิกาปิโตญาติสีลาสุติ
Lord,
ဒီဘောဇာသာမညုမမိန်တို့ရှိ၍သောယေမနောကြောင့်ကြဘူးဆွေးမှုကြွေးခြင်းတို့
ဒီစကားကြီးနှခုံးကိုပြည့်တဲ့အနေချုပ်ရင်ရသော်ဘုရားရဲ့ဂုဏ်တော်ကိုမင်းနည်းညာညာပွားများနေတဲ့ပုဂ္ဂိုလ်တတ္တဝတရားဘယ်လိုပုဂ္ဂိုလ်မျိုးပဲဖြစ်ပါစေတဲ့အဲ့ဒီလိုပွားများနေရင်ပွားများခြင်းကြောင့်ရတဲ့အကျိုးဒီပြည့်တဲ့ဘာကျိုးရလဲ
تانيان تازاني ايه ريغاني لوتا كوانياري سيميلا باغو بواميا ياما هورا شنام ياجيه بوناغو بواميا لوكوزا ياما بيشيناني ديباني ما باريني ديوازا نيني لغاو ردوزا نيني لغاو نيو نيو ရှင်မြတ်မိယောညာရောပွားရမယ်ဆိုတော့တပည့်တော်တို့ကဇင်းရောက်ရသေးတယ်ဗျာလေစားရသေးတယ်ဗျာပြုံးလို့ရသေးတယ်ဗျာဘယ်လိုလုပ်ပွားနိုင်မလဲဗျာလို့မြတ်ပရိသတ်ရားတဲ့ဆိုပြီးတော့ဈေးမသိခြင်းဘူးလားမင်းလေးမလိမ့်နဲ့ခင်ဗျားတို့ကတော့မသိခြင်းတာဒါကလာဇာတိရဲ့ဤကွာတဲ့နေနေညာညာပွားများမှာဆိုတော့ မြောညာရောက်ွားနေမှာအဲ့ဒီချမ်းသာသောအေးရကလိုချာခွင့်ဆိုတဲ့အခွင့်အရေးကိုရမယ်လို့ရှင်နေအောင်မယ်တဲ့ငါဒစ်ကောင့်ချမ်းပေးမယ်ရှော့ပေးမယ်နေနေညာညာမပွားနိုင်ရင်ွာတဲ့တနည်းကိုသုံးချိန်တော့အချိန်ခွဲပြီးတော့ွာပဲနေနေရှော့မပေးဘူးလားရှော့ပြီးတော့ပုံမကြိုက်ဘူးဒီပါလေ ခင်ဗျားတို့ကျွတ်တော်မြတ်လူမျိုးဈေးဆက်ပြီးဈေးလျှောက်ပြီးသိခဲ့တာပဲအဲ့တော့ပြောပြောရင်ရှင်ဗျာရင်သုံးညွှန်တယ်မနေ့ကင်းတပည့်တော်တို့ကအစိုးရထားရတာဗျာကလေးကြောင်သွားဖို့ကြိုးရှင်သွားဖို့အစိုးရချက်ပြုတ်ပြီးရေးသွားတယ်အာရှင်မြတ်အနန္ဒီကိုမအောင်ပြန်မအောင်ပြန်ပြောဤကွာတဲ့အဲ့လောက်တော့အလုံးရှုံနေလို့မပွားနိုင်ရင်တနည်းနှစ်ကြိမ်ပွားရင်လေမင်းတို့အဲ့ဒီလိုချမ်းသာသာအေးရကလူသားဝင်အခ
bố mà giàu à ta đi cùng con vào nó luôn đi xuống giờ giờ bị làm gì đó cũng giàu đi nè thế chưa này xem nhà ấy lâu gì rồi mà lâu bao nè số lâu mấy nhà rồi là rồi đó bao lâu tiền đó số thế nhỉ đi qua đây mấy lần đấy mà nhà đi đấy thế này thế chính ông bảy mấy nhà nhà đi qua qua đấy ở đâu về đấy mấy lần chăn chăn đó ra này ấy là cái đồ thao người nhà bà đi đấy họ bên đấy chính đấy chị ra đi ra nhà đấy qua qua xem mà mấy bây giờ mấy nhà này đấy đi ra nhà đấy qua đấy chăn chăn đó ra ấy là cái đồ thao người ngồi nhà đấy นี่ได้นี่ได้ญาติญาติมาป้วนไหนเนี่ยด้วยจังตะนี่ต้องยีป้วนเหมือนซวยเนี่ยปริตัยไอ้อควยนี้กูญาติไหนไม่ญาติไหนญาติโนนี่โนช่อขึ้นนี่เลยซวยตะนี่บันเจิงนะเจิงป้วนเนี่ยญาติดิญาติโนทัดช่อออกเหมือนซวยตะเจิงป้วนเนี่ยญาติดิโสมะတော့ห้อยโคนတော့สวนอาล่ะเป็นโลเวป้วนๆอโจจีมาโลล่ะไม่จีมาโลล่ะ ဒီပြောနေတာတော့တမတ်ဖို့အလုံးလုံးရင်တမတ်ဖို့အလုံးလုံးပြီးတော့တရားဖို့လုံးလုံးခြင်းတော့ရပါမလားအေးဖို့ပါပါပေါ့အပြည့်ပွားရင်100%အပြည့်ရတယ်မလားတို့တော့အချင်းကြီးတော့ဖြစ်သွားတာတကြိမ်ပွားရင်လည်းမင်းတို့ဉာဏ်သာသာအိညာကလို့သာခွင့်ရပါရင်တချို့ကပြောမယ်ရှင်မယမပွားပြင်ဘယ်နဲ့လုပ်မလဲ เออตามเยอะตัวไม่เยอะเนี่ยเอกว่ามินุไม่ปွားพี่หรอกไม่ปွားจริงเนี่ยเป็นปွားนี่เนี่ยผู้นี้สิโตอาจารย์เมียเองอาจารย์เมียปွားได้คนนี้ตะบี้တော့กุตุอเมียเวบาตะบี้တော့ตะသိน้อหลุบาเมโซပြီးတော့ตွားဝေกว่าเลยแล้วก็เรามาพยาอะโลไม่ห่อหรอกครับเออပြောจริงน่ะไตไตตะเจิงแต่တော့ช่อเสียสิได้ล่ะ ကြည့်တော့ဘုရားရှင်တော်မြတ်ဘုရားကစေတနာจิตံမိတို့ရှင်တော်မြတ်ဘုရားရဟန်းစာရင်တော်ကုဏ္ဏေကိုပွားများနေတဲ့ပုဂ္ဂိုလ်သည်နိမိညာညာသာဆွဆွမြင်းမြင်းနဲ့ပွားများလို့နေမယ်ဆိုရင်အဲဒီပုဂ္ဂိုလ်ရနိုင်တဲ့အကျိုးကအများကြီးမပြောပါဘူးချမ်းသာစွာအိယာကလို့ထားခွင့်ရှိပါတယ်နိမိညာညာချိန်တိုင်းမပွားနိုင်ရင်တော့ပရိသတ်တဏိကိုသုံးခြင်းသုံးဖို့တဏိကိုနှစ်ခြင်း နောက်ဆုံးအနည်းဆုံးတတိတကြိမ်မှန်မှန်လေးပွားရင်တော့မှဘာကျိုးကိုရခွင့်ရှိတယ်။ချမ်းညာသာသာအိယာကလို့တာခွင့်ရှိတယ်။အမတ်တမဲနားတော်မဲတော့အာအိယာကချမ်းညာသာသာလို့ရမယ်ဒါများခက်ခဲကြီးလို့ပြောမယ်ဆိုရင်ကတ်လို့မရဘူးလား။အမှန်တိုင်းမဲစဉ်းစားကြည့်။ကို
كو كو لا بيت كادلي إيه هذا وين هذا بيلو وين لو وين ما بيه لا نورا نورا لك موجود نكالا تنيا نورا نورا ميا لك موجود ميا أوكي بريدي آيون تكو سك اسمه لامو خيا بين سوين كاوني آيون جاوم سيسي ما كاوني آيون جاوم سيسي بونيري تنيا نورا بيا تنيا نورا منويا لي مينيا لي مميا ولا يا إيه وي دمنا دمنا بي تنادى تاوني شتي تاوني شتي وصوان لوني صوان لوني نعم يوشكين لكا يموني دوبي دموني دينا ابازي صوت تاوني لكا يموى دبا ودومي لا دبا وصايدين نعم لكا اتو ميري اتو سوري اتيا ها بريدي انا لوني كومني بلوسي بي ملازا سيلالي نعمي مانني يارين دنيا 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 يلعب بيها نيجي يا دنيا يلعب بيها دنيا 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 يلعب بيها ها مولينا راني ها بسيارة مبيعة ليه بسيارة ليه وما ها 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 Chanya Dadane Ido Miyahu, Chanya Dadane Nolo Miyahu. Amne Jibana Lao Miro, Dine Genya Rao, Songa Miro, Vredai. Jaunare Ngabe Mane Gwa Aga Ibyo, Nene Lao Chidalone Sao Bida Vada Vredai. Sana Nae Kwe Lao Ka Sao Daida, Do Nae Kwe Riva Amni Rao. Vredai, Yodhe Naga, O Chanya Dada, E Kwe, No Kwe, Soda. Amadama Ji, Noe Miyahu Ne, Kabari, Daya, Alondo Dama Sviro, Miyodhari, هاي سيئة ما بياني كميرو لولولا بابا بابا ني آيو كميرو شابازا إكوين يابوين شابازوا نوكوين يابوين واسنوم يابياغا باني كوني غيرلي كونو ماري أميائيلا جميلي غيرتاين خامشام يوتا غانتيريتا ومعجي فاونا بينا شوزو بيرو كميانو كاينانا فالو كاينان ခေါင်းတော်လေးပဲပွားများခိုင်းတယ်ဒီတော့ပေးတဲ့ဒီကနေ့ဟောမယ့်တရားပါတရားတတိကုံတော့ဘာကြောင့်ပွားခိုင်းတာလဲဘယ်လိုသွားအားရရှိလို့လဲဆိုတာသိအောင်လုပ်ပေးတဲ့သတ်သွားကြမယ်ကြောကုံတော်ပွားဆိုတော့ဒုပလေးတဲ့တလုံးမြတ်မှာဘုရားဗလာဝင်ဖြစ်တယ်ဆိုတော့ယက်စွာဘုရားရဲ့ကုံတော်ဘယ်နှပါးရှိနေလို့မင်းဘယ်နှပါးတရားတော်ရဲ့ကုံတော် ကိုဘာဆိုလက်ပနဲ့ချောင်းရှိနေ၁၀ချောင်းရှိတာအကုန်ကျွေးရလားဟုတ်ကိုနောကိုပါဒီတော့အနန္တောအနန္တဘယ်နှပါးရှိလဲဘာသာလက်တိပဲကဲပြောပါအနန္တောအနန္တ၅ပါးပါတယ်ဘုရားယေတရားသံဃာဓိပါဘုရားပါဘာဖြစ်လို့အဲ့ဒီအနန္တောအနန္တ၅ပါးလို့ ဖျားတရားသံဃာနဲ့မိဘဆရာသမားကိုခေါ်ရတာလေ။ဘုရားကြီးစုကြီးမာလား။မိဘဆရာသမားများတဲ့အောင်ယန္တာသုံးပါးနဲ့မိဘဆရာသမားရဲ့ကိုယ့်အပေါ်မှာရှိခဲ့တဲ့ဂုံတွေကျေးဇူးတရားတွေသူတို့မှာရှိနေတဲ့ဂုံတွေရဲ့တွေ့သည်အနန္တောအနန္တသင်္ချာသိခေဘယ်လောက်ရှိတယ်လို့ရေတွက်လို့ရရဲ့။ ဒီတော့မြရတဲ့ခုံကြီးသူတွေများပြားတဲ့အတွက်ကြောင့်အဲ့ဒီ၅မျိုးသောပုံကိုယ်တွေကိုဘာခေါ်အနန္တောအနန္တငါးပါးဒါဆိုရင်မြတ်စွာဘုရားရဲ့ခုံတော်ဘယ်လောက်ရှိလဲ။လာပြန်ပြီ။တောက်တဲ့တောက်တဲ့နဲ့ဝါဘာခေါ်လဲ။ဟောတောက်တဲ့တောက်တဲ့နဲ့ဝါတောက်တဲ့လား။အခုကတည်းကအနန္တောအနန္တဘယ်နှပါးရှိနေ။ ပြောပါရဲ့ပါရဲ့ကဲဒါဆိုမြတ်စွာဘုရားရဲ့ခုံတော်တွေဘယ်လောက်ရှိလဲခုံတော်တွေဘယ်လောက်ရှိလဲမင်းရည်တွက်လို့မရဘူးဗျာအနန္တခုံတော်နဲ့ဤဆုံးပါလေလို့ပြောမှမှန်ပါလားမှန်ပါကဲမြတ်စွာဘုရားရဲ့ခုံတော်တွေဘယ်လောက်ရှိ အနန္တပါဗျာအမေအဲ့လောက်ရှိရှင်လေးနဲ့အများကြီးလည်းပြောလားဘယ်လောက်ရှိတယ်ပြော
ตะยากุณโณตังฆกุณโณวิภัสสยตมะกุณโณอนันตสุรภาเนจิตตวโลเมียเนออมยาญาเนโตดอะริอนันตกุณีเรกะมาพะยาเยกุณโณอนันตกุณโณปูซาปิยุปิรโพธะภาณาวินิยโพธะภาณาโมหะเตปุคคโยปวามะปูโซโพยะทุ่งไดเกกุณโณจะโณพะนะบา ကိုယ်ပါဒါဆိုဘုရားကုံတော်ကိုးပါလို့ပြောရင်မှန်ပါမလားဟုတ်ဟုတ်အနန္တခုံတော်ကိုးစားပြုတဲ့ခုံတော်ဘဏ္ဍပါရှိနေလို့မိမကိုးပါဘုရားကုံတော်ဘယ်လောက်လဲရှိရင်သင်္ချာသင်္ချာရေတော့မရပါဘူးဘုရားအနန္တောအနန္တပါဘုရားဟုတ်ပြီလားအဲ့ဒါကြောင့်ပြောတာညာတို့မဟုတ်လို့ဖြစ်တော့ဟုတ်ကိုဟောရမှာဟုတ်လားဒါဆိုမြတ်စွာဘုရားရဲ့ခုံတော်ကိုကိုးစားပြုတဲ့ခုံတော်ဘဏ္ဍပါရှိ ဒါနဲ့သေးတယ်မရှိလို့အသက်ဆက်ဆက်ပြိုင်ခိတာကြလားဟောကတော့ဘင်းညိုကြီးကြီးကြိုးတော့ဒီဘက်ကနေနဲ့ငွန်နဲ့ချင်းမျောဆရာတို့ဥစ္စာဟိုဆရာလေးတွေလည်းသူတို့ကအကျင့်ပါနေပြီးတော့စုပေးတော့လည်းဒီလိုပေးရတာလူတွေကြောက်လည်းအကျင့်မယ်သူပြက်ပြက်ဆရာလေးတွေရှင်ရှင်အတင်မဲသာဘဂဝါရဟောကတော့ဟောဘကနေပြီးတော့ပြိတဲ့သွားပြီးရှေ့ရောက်နေကတမန်တမုံတို့တွေဝိသတ်လူဟာပြီးတဲ့ဒီလားကျင်မပြီးတော
ဟုတ်ပါရဲ့အချင်းချင်းတော့ပြောင်းခမရပါဟမ်မာဒီရဒီကုသနိုင်လို့ပြောတယ်မိုးဘုယောဂီနဲ့မဟာဒီယောဂီနဲ့သမင်းတဝိုင်းမှာအလူအိမ်မှာသမင်းတဝိုင်းနဲ့စားကြဟမ်မဝသားတော်ကလည်းပြူပြမဟာဒီယောဂီကတခါတည်းဇွန်းကိုင်တော့ကိုင်တယ်လမ်းတော့လမ်းတယ်လမ်းတော့ခတ်တယ်ခတ်တယ်ခတ်တယ်သူကလမ်းနဲ့ခတ်တယ်နေတယ်ဖတ်တယ်လို့တော့ကြည့်ဟောမိုးဘုယောဂီကဖြစ်ပြဖြစ်ပြဖြစ်ပြဟမ်ဒါကလည်းတွေ့ထဲလိုက်တာကမဟာဒီယောဂီသမေမွားတော့အခုလည်းအဲ့လိုပြည်နေရလားဒီဘက်ကသရသမသာဘုရောသတိသရိတာဘုဘကသူကတော့ဘုရောမခွာရောက်ဘူးဟမ်ဘုရားတို့အဲ့လိုပြည်နေဟုတ်လားအဲ့တော့ပြောကျင်တာတော့ပြိဿရေဘုရားရဲ့ကိုစားပြုခုံတော်ဘယ်နှပါရှိလဲကိုပါတရားရဲ့ကိုစားပြုခုံတော်သံဃာရဲ့ကိုစားပြုခုံတော်အဲ့တော့ပဲဒီကနေ့လူတိုင်းနားလည်တဲ့သက္ကလုံလေးနဲ့ပြောလိုက်တော့ကို6ကိုအဲ့ဒါပဲအဲ့ဒါလေးပြောချင်တာကို6ကိုဆိုတဲ့သက္ကလုံကပြိဿရအလွန်တန်ဖိုးကြီးပြီးတော့အလွန်နှူးညံ့သိမ်မွေ့ပါတယ်တကယ်တော့ခုလိုအသေးပဲလေးသိထားရင်ကို6ကိုဆိုတဲ့စကားလေးကိုဟောဒီပါးစပ်နဲ့ပြောရတာအရသာမရှိဘူးအဲ့ဒီသက္ကလုံလေးကိုကိုယ်အိမ်မှာကိုယ်ဆိုင်မှာချိန်ထားတာတမိုးမကြည့်ဘူးလားအေးအဲ့ဒါကိုပြောချင်တာပြီးတော့ဒီကနေ့လွဲမှားနေတဲ့တချို့တချို့သောပုဂ္ဂိုလ်တွေဘုရားဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေရောဘုရားဘာသာဝင်တွေတချို့ဦးချောင်းချောင်းဘုရားဘာသာတွေရောအဲ့ဒီမှာပြိဿဦးချောင်းချောင်းဘုန်းကြီးကိုတချို့ပါသေးတယ်ဒါတန်ခါးကြီးအားလုံးကဘုရားလုံးဝမထိခိုက်ပါဘူးတချို့ပြောတာအဲ့တော့ဦးချောင်းကိုဆိုတာပဲပြိဿအဖွဲစည်းကြီးလုံလုံလူစုခန်းကြီးလုံလုံဖြစ်နေတဲ့ပြဿနာပဲ969ကနေပြီးတော့လှုပ်ဆော်နေသလိုလိုပြောနေတာတွေရေးနေတာတွေမရှိဘူးလားမှားနေကြမှားနေတာ969ဆိုတာအဖွဲ့အစည်းမဟုတ်ဘူးပုဂ္ဂိုလ်မဟုတ်ဘူးပြိဿယလူစုတိုင်းလည်းမဟုတ်ဘူးဘာလဲသိဘုရားရဲ့ဂုဏ်တော်တရားရဲ့ဂုဏ်တော်သံဃာရဲ့ဂုဏ်တော်ကိုကိုးစားပြုပြီးတော့လွယ်လွယ်လေးနဲ့ဒီကနေ့လူကြီးလူငယ်နားလည်အောင်ပြောတဲ့စကားတချို့ကအဲ့ဒါပြောရသေးတယ်ဒီတည်းမှားတဲ့စကားဟုတ်တယ်မွတ်စလင်ကခွန်ရှိကြောက်လို့တော့ဘုရားဘာသာတွေဥကြောင်ကြောင်နဲ့ကို6ကိုရှင်လျှောက်လုံနေတယ်ကို6ကိုရဲ့အထိပယ်ပဲကိုသိအောင်လို့သူများလုံးတဲ့စကားကိုပေါ်မပြောနဲ့လုံးချင်းလုံးမလုံးချင်းနေပြိဿရကိုပြောတာကကိုပြောနေတဲ့ကို6ကိုဆိုတဲ့အထိပယ်ကိုဘာသာကြားကပဲဖြစ်ဖြစ်ဘာသာဝင်အချင်းချင်းပဲဖြစ်ဟာမင်းတို့ကို6ကိုဆိုတာပါလေဟာဘာရပါလဲတို့ဘုရားဘာသာရဲ့အထွတ်အထိပ်ကိုးကွယ်ရာဖြစ်တဲ့ဖခင်ရဲ့ဂုဏ်တော်5ပါးတရားရဲ့ဂုဏ်တော်6ပါးသံဃာရဲ့ဂုဏ်တော်5ပါးကို
อายุผุบไปแล้วยีถ่าล่ะอายุผุบไปแล้วเปล่านี่ล่ะปูตอได้อนิเนี่ยลุบหนีล่ะโหเปล่าเองโกชอกโกติยัตนาဖြစ်နေတာဒီအဲ့ဒါပဲဒါကြောင့်ပြောနေတာကရက်စွာဘုရားရဲ့ခုံတရားရဲ့ခုံတန်ခါရဲ့ခုံတွေကိုကိုစားပြုတဲ့စကလုံးတွေဖြစ်ပါတယ်ဒါမှမဟုတ်ပြိဿနားနဲ့သဘောမလုံးဘူးလားဘာရောက်ဒီကနေ့အဲ့ဒီကိုချောက်ကိုဆိုတဲ့စကလုံးကြီးကိုဘုန်းကြီးတွေခေါ်နေတာလေပြောနေတာလေဆိုရင် ပြိဿရင်းမြန်းနားလည်အောင်ပြောတဲ့အချိန်ရောက်နေလို့ပြောတာပြောဖြစ်လို့ပြောတယ်ကျန်တဲ့လူမပြောနဲ့နော်ကိုကိုယ်တိုင်နဲ့အခုခေါ်တော့ဘဏ္ဍာရှိတယ်ဆိုမပြောဘူးလားဘဏ္ဍာကိုပါကြတော့ပြိဿအခါနဲ့အရံသမသမုဒ္ဓဝိသသနာမလေးတောင်းတနာနဲ့အခုဆိုချိန်လို့ဆိုတော့ အဲ့လိုအာသတ်သေးလားပါကြည့်လို့ဣတိမိသောဘဂဝါလောကတော့ဟိုးဘုန်းကြီးကြောင်းကအမိနဲ့အဖေနဲ့လိုက်သွားကိုယ်ရင်ဒီကျောင်းသားတွေဆိုတာနဲ့ရမနေဘူးလားရတာပဲခက်တိတိပဲဟဲ့မင်းဆရာကကိုယ်တော့ကိုပါရလားရတာပေါ့ရရဆိုတာအမေအရဟံသမ္မာသမ္ဗုဒ္ဓဝိသံကဘဝလို့ပြောတာအဲ့ဒါလုံးကဘုန်းကြီးပြောမိအောင်ဟုတ်လားဟောပြိတ္တပြောနေတာ ဘုရားပါတော်အကြီးခံပြီးတော့ဖယားကုံတော့ကတရားကုံနဲ့သံဃာကုံတော့ပြောနေတယ်ဟောဒီဖယားကုံတော့ကိုဘကွယ်မြန်မာလိုအသေးပဲမသိတဲ့လူတွေဒီပရိသတ်တွေမှာပဲကြီးသိတဲ့လူနဲ့မသိတဲ့လူပါများကြီးစံကိုကိုယ်နေတဲ့ဖယားတရှိတင်ချံဘုရားမဟုတ်ဘူးတော့အိမ်မှာပါတခါတယ်ပရိသတ်ကြီးဂျုံပွားတော်ကိုပူဇော်ပြီးရင်ပန်းကြီးခါတယ်ပတ်စံနဲ့ဝယ်ပြီးတော့လူတတိတွေကရေတွေကအချင်းတွေပုံကံဘုရားတွေကြော့နေပြီးတော့
ဒီကနေ့မများဘူးလားအဲ့ဒီလိုလူတွေကြောင့်ဒီကနေ့မလုံမဖြစ်တော့လို့ခုံတော်ကိုးပါးချောင်းပါကိုးပါးကိုတိုင်းနေတိုင်းနေတိအောင်ဟောပြောနေကြရတာသူများဘာသာကိုထိကြိုက်တာထိကြိုက်ရတယ်မရှိဘူးသူများဘာသာနဲ့နင်းသာရတယ်မရှိဘူးသူများဘာသာဝင်ရတဲ့ဒီခုံတော်ကိုးပါးချောင်းပါကိုးပါးကိုဟောနေတာတင်းတော့ဘာမှကိုဖြစ်စရာမလိုဘူး ဘုရားဘာသာကဘုရားရှင်တော်ပြရဲ့ခုံကိုဟောတယ်လို့သူတို့တခြားတခြားသောဘာသာတွေမှာသူတို့ဘုရားရဲ့ခုံတွေကိုမပြောဘူးလားကျောလေဒါသူ့အလို့သူလုံးမှာပဲသူ့အလို့လေအပြင်းရှင်းဖို့မလိုဘူးလားဒီအဲ့ဒါကြောင့်ပြိဿရေဘုရားရဲ့ခုံတော်တွေကိုဒီနေ့အများကြီးဟောပေးဖို့လိုလားဘူးကိုယ်ကိုယ်တိုင်ကမသိဘူးဆိုတော့ကိုယ်ကဒီတိုင်းကမသိပဲနဲ့ညီညီနေတာမဟုတ်ဘူးပြိဿမသိတဲ့ဒီခန္ဓာကိုယ်ရဲ့တပြေးတပြ
ထရမိဓာမွေးရပြီးသွားပြီလားဘာထရဟွန်းအနည်းဆုံးမြေလောက်တော့မရှိဘူးလားအဲ့မြေလောက်တော့ရသွားတာပြိတ္တေကွာလဲကျိုးနေပြီလေတံလည်းမပြီးတော့အဲ့တော့လူတွေကောင်းရဲ့ဒါကျမညင်လေကျမညင်လေဟဲ့လားမြေတောင်မပြီးတော့လေတံကမပြီးတော့ညင်းညင်းနေတော့ပြတဲ့အဲ့ညစ်လေးကိုဘုံတော်ကိုယ်ပါမြန်မာလူပြန်ပြပါဆိုအဲ့အခေါင်းရအဲ့လိုဖြစ်နေတယ်ဒါကြောင့်ဘုရားဘာသာဝင်ကိုယ်တိုင်ကိုကကိုယ်ဘုရားရဲ့ဂုဏ်တော်ကိုယ်တရားရဲ့ဂုဏ်တော်ကိုယ်သံဃာရဲ့ဂုဏ်တော်ကိုဂါကနာနာလည်းမပြောတတ်ဂါကနာနာလည်းမသိတဲ့အခါကျတော့မွေးလာတဲ့သာသမီကမတိမွေးတဲ့အဖေမေကမွေးတော့မတိသာသမီနောက်တော့မွေးတော့မတိမီတော့မတိမြင့်နဲ့မတိတာတွေများလာရင်ပြိတ္တရေကိုယ်ဘာသာကိုတန်ဖိုးထားမှုအားဖြင့်ကောင်းတာမလားနေတော့မလားနေတော့တဲ့အခါကျတော့ပြိတ္တရေသူ့မှာလည်းဘုရားကြီးတယ်သူ့မှာလည်းဘုရားကြီးတယ်သူဘုရားကုံတော်တော့မသိဘူးသူဘုရားကုံတော်ကိုပါကြီးတယ်ဘာတော့လို့လင်းပြီးသွားပြီအဲ့တော့ဘုရားလည်းအတူတူတရားလည်းအတူသံဃာလည်းအတူတူလို့ထင်သွားတဲ့အခါကျတော့ပြိဿယေတဖြည်းတဖြည်းနဲ့ဘာဖြစ်သွားလဲဆိုရင်သူ့ဘာသာနဲ့ယူစရာကိုယ့်ဘာသာနဲ့ယူစရာလို့ဖြစ်မသွားဘူးလားဒါကြောင့်မှပြောချင်တာကတော့ဘုရားဘာသာဝင်သူတော်စင်တို့ကိုယ်ွယ်နေတဲ့ဘုရားတရားသံဃာယန္တမြတ်သုံးပါးရဲ့အနန္တဂုဏ်တော်ကိုကိုးစားပြုတဲ့ကိုယ်တော်များကိုပဲအာယုံပြုပြီးတော့၉ပါး၆ပါး၉ပါးကိုပဲလွယ်လွယ်လေးနဲ့၉၆၉လို့ပြောတာပါအခု၉၆၉ဆိုတဲ့တရားတွေတော်တော်များများဘုန်းကြီးတွေဟောမနေဘူးလားဟောရတာလေအရာသားသမီးတရားတွေဘယ်တော့မှတက်တက်မတက်တဲ့အရာသမားသမတော်ရွတ်ချင်မှရွတ်တော့မယ်ဗရာတရားသံဃာရဲ့၉၆၉ဆိုတဲ့ဂုဏ်တော်တော့တော့ပြောတတ်ဘူးလားအဲ့ဒါအမြင့်ပဲပြီးတော့မှဒီကနေ့သိကြတယ်ဟာတို့ဘုရားရဲ့တုံတရားရဲ့ဂုံသံဃာဂုံ969ဆိုတာဘာဒီပါလိမ့်ဆိုရင်နောက်ကသင်္ချာနဲ့သင်္ချာသူ့အတူတွက်လာနေတယ်
ဒီလိုပဲဆွဲပြီးတော့ပြန်မတင်လို့မရတော့ဘူးဟုတ်လားအဲကြောင့်မိန်းကလေးရက်သွားဘုရားရဲ့အဲ့ဒီအနန္တဂုဏတော်ကိုကိုးစားပြုတဲ့ဂုဏတော်ကိုးပါးတွေမှာတဲ့ရှင်းဆုံးကဂုဏတော်ကဘာပါလဲအော်အရဟံမဖေကတော်လိုက်တာတော်မတော်ကဲအရဟံကိုမြတ်မပြမယ်ဒီဘက်ကလုံးဝမပြောနဲ့ပြောတဲ့လူတွေတတလုံးမချမ်းသာပါသေးနဲ့ แกดิบักก็หลุดิเปียวไม่เปียวได้หลุดิตะตะลงเสียมาสิแกอะราโหมะมาเปียนมั้ยไฉ่แต่ตะไบก็เปียวเออจิตตวะตะกะมาอีหลุดะญะมาตัตตวะโหลอีบะเลโกกวยอ่ะผิดต่อหมูโซเมสวาพะยาโอเคดิบักมาอากูเตียดิบ่เลเสียนี้ดิตูโดไม่เปียวได้ไอ้เหลียวเปียวอะราโซรา ကိလေသာတို့မှာကင်းတော်မူသောမြတ်စွာဘုရားဟိုးနောက်ကတကမကြီးအားကြမကဒိုလဲတက်တယ်ဆိုပြလိုက်ဟဲ့လုံးလုံးလေးကျုပ်လက်ကချိုးဖို့စောင့်နေတာအလှပြနေမှာမဟုတ်ဘူးဟုတ်လားဟမ်ကဲပြိတဲ့နောက်ကတူပြောမယ်ဒီပါလေဟုတ်တယ် အဲအဲ့လိုလောက်ကစိတ်ဝေယာလိုက်တော်ပါလေမကောင်းမှုအကုသို့အမှုကိုပြုတော်မမှုတော်မြတ်စွာဘုရားဟုတ်ကဲ့တလောက်ကတော့ဘုရားဘာသာဝင်တော်တော်များများမရအောင်လားရတာပေါ်သူတို့အရဟံတစ်ထောင်နေစိတ်နေကြတာဟုတ်ဟုတ်လားဟုတ်ပြီရုပ်ဘုန်းကြီးပြောရင်အဲ့ဒီမှာအရဟံအရဟံမှာလူနဲ့မြတ်မှာတတ်တော်ဟာဒါလည်းပါတယ်အသိပ္ပယလည်းပါတယ်ကိလေသာကင်းတော်မူတော်မြတ်စွာဘုရားလည်းပါတယ်အဲ့ဒီမှာဘုံဘုံပြောမယ် အရဟံဒီမှာလွဲမှာသလိုမြန်မာပြန်ကိုပြတ်ပြတ်နန္ဒကောစိတ်ကူးရင်ဒီခါလေးရေးလာကိလေသာယမှန်သမျှကိုအငွေအသက်အထုံးဝါသနာမြတ်မကြံရအောင်ဖေရှားသုတ်သင်အောင်မြင်တော်မူပြီးသောမြတ်စွာဘုရားဆိုရင်ပုံမရှင်းဘူးလားတဏိတဏ္ဍာလေးနဲ့ရပြအောင်အရဟံကိလေသာယမှန်သမျှကိုအငွေအသက်အထုံးဝါသနာမြတ်မကြံရအောင် ဖေရှားသုတ်သင်အောင်မြင်တော်မူပြီးသောမြတ်စွာဘုရားအဲ့ဒီအဘိဓိပဲဒီကျွတ်ဖရာအတွက်အလိုက်ဖတ်ဆုံးအရဟံအဘိဓိပဲအရဟံနဲ့ကိလေသာယမှန်သမျှကိုဟာကိုလေနောက်တော့နောက်တစ်ပိုင်းကအငွေအသက်အထုံးဝါသနာမြတ်မကြံရအောင်အငွေအသက်အထုံးဝါသနာမြတ်မကြံရအောင်ရှင်းတယ်နော်ပြီးတော့မှ ဖေရှားသုတ်သင်အောင်မြင်တော်မူပြီးတော်မြတ်စွာဘုရားလူတိုင်းရနေတဲ့အရာတော့အရာကိလေသာကင်းတော်မူသောမြတ်စွာဘုရားလို့နှုတ်ထဲမှာရမနေဘူးလားကိလေသာကင်းတော်မူသောမြတ်စွာဘုရားလောက်နဲ့ဒီကနေ့ကလေးတွေကိုနားလည်အောင်ပြောလို့မရတော့ကိလေသာဟောဒီထဲမှာပြိတဲ့ဉာဏ်သူလို့သဘောထားလိုက်ပါနဲ့ ဒါကြောင့်ကိလေသာယံမှန်သမျှကိုကိလေသာယံသူမှန်သမျှကိုသိတဲ့သာယံသူမှန်သမျှကိုဆိုရင်ဝါကြထောက်မှဆိုကိလေသာယံမှန်သမျှကိုသိတဲ့ယံသူဆိုတာဒုပရိသတ်ကိုယ်မှာဟောဒီကကိုယ်ယံသူလို့များစိတ်ထဲထင်တိုင်းယံသူဒီကိုယ်ကောင်းကျိုးပေးမှလားဆိုးကျိုးပေးမှာကိုယ်ကတက်စီမှလားကြစီမှာပြက်စီမှလားကောင်းစီမှာဒီတိုင်းပဲ ဘုံဘုံတို့ရဲ့နှလုံးသားထဲမှာစိတ်ထဲမှာပြည့်တဲ့အဲ့ဒီရံသူတဲ့ကြောက်တရားကောင်းတဲ့ကိလေသာဆိုတဲ့တရားဆိုးရှိလားမရှိလားရှိတယ်ဗာနဲ့တူအဲ့ဒီကိလေသာတရားဆိုတွေကျွတ်တော့ရဲ့နှလုံးသားထဲမှာတအားလုံလုံကဲကဲနှိမ့်ဆက်လာပြီဆိုရင်ဘုံဘုံတို့အားလုံးရဲ့ဘဝကိုကောင်းစီမာလားပြည့်စီမာလားတက်စီမာလားကြစီမာလား ယုတ်စီမာလာမျက်စီမာလာဟောအဲ့ဒါကြောင့်ပြတ်သွားပြန်တာဘုံဘုံတို့အားလုံးရဲ့စိတ်ချင်းနှလုံးသားထဲမှာသံဃာတခွင်းတွေကကိန်းလာတဲ့ကိလေသာတရားဆိုးမှန်သမျှကိုတဲ့ကိုရောတိုင်လည်းပဲသိတဲ့ကြင်ကြပြီးတော့ဖယ်ရှားနိုင်ရဲ့မဖယ်ရှားခဲ့ဘူးအဲ့ဒီဖယ်ရှားခဲ့တဲ့ကိလေသာတွေကိုဖယ်ရှားနိုင်အစကမရှိခဲ့ဘူး ကဲတို့တရားနာပြီးတော့အခုရှိတယ်။ဘာဖြစ်ကြတာပါလဲ။ဟော
ثم مدعو كيلي داغرا بارو كيلي داغرا بارو سورة مدعو ترويشي على بيجا كمان زيجا ليجا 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 อะไรเนี่ยคงโดเรก็ชื่อซ้องก็อนาอธิเบรีเรามาโซดาซุนเนี่ยกูกิเลสตาบาเลยสรุปตองลูตะทรองรอบสิมั้ยชื่อลูตะทรองเยอะหน่อยล่ะกิเลสตาสรุปไปได้เนี่ยๆนานเลยสักลงเนี่ยเจอมั้ยเย็นนวลน่ะเจอกิเลสตาสรุปภาวนญ์นวลน่ะเลยเป็นทับเยอะมั้ยมีมีเยใสกูญ็ดนวลน่ะเจอ ถ้าก็ปริไตยได้อะไรสักนอกจากนี้มิมิเยสิทธิ์ကိုยุบนิสิทธิ์ได้ตบอเตียญิญวนสิทธิ์ได้ตบอเตียออกตันชสิทธิ์ได้ตบอเตียကိုกิเลสตาโลขอมาได้กิเลสตาก็เปียวๆมิมิเยสิทธิ์ကိုญิญวนไล่ตัวมิมิเยสิทธิ์ကိုญิญวนสิทธิ์ตอออกชสิทธิ์ตอ ยุคนี้สิทธิ์ตอตบอเตียကိုกิเลสตาโลขอပါတယ်กิเลสตาก็ก้าวน่ะไม่ก้าวถ้าอย่างบาเนี่ยดูฌานุเนี่ยดูดิถ้าเป็นมิมิเยสิทธิ์ကိုญิญวนสิทธิ์ได้ตบอเตียออกจาสิทธิ์ได้ตบอเตียยุคนี้สิทธิ์ได้ตบอเตียกิเลสตานี่ก็บาดีเลยสรุปอันตรายไม่ทินตาเนี่ยโทปริตะโมเนมีဆိုတော့ โลภะဆိုတဲ့လူကျင်စိတ်ဖြစ်ကျင်စိတ်နဲ့စလာပေးကျင်စိတ်တူကျင်စိတ်နဲ့စဟောအဲ့ဒီလောဘဆိုတဲ့တရားဝင်လာပြီလူကျင်တာတွေများလာပြီဟွာလဲလူကျင်ဒီဟာလဲလူကျင်ဟွာလဲဖြစ်ကျင်ဒါလဲဖြစ်ကျင်ဆိုရင်အဲ့ဒီစိတ်ငြင်းငြင်းနေလို့ရတယ်ဖြူနေလားနင်းသွားပြီညင်သွားသွားလိုက်တာမှာပြိတ္တိုင်အောက်ချသွားလိုက်တာမှာ တခါတလေနဲ့လူကျင်စိတ်တစ်ခုတည်းနဲ့မဟုတ်ရင်မြန်မာနိုင်ငံမန္တလေးမြို့မှာအခုဂျာနေတွေဖတ်နေပြဿနာမျိုးစုံမကြောက်ဘူးဟာဟိုတလောနဲ့တက်လိုက်တာသုံးသောဘာကတက်လိုက်တာလောဘကတက်လိုက်တာကြောင်းအေးကိုယ်စိတ်မှာတောင်းကြလာတဲ့လောဘကခါနဲ့လူကျင်စိတ်တွေများတော့ရသိနာမရသိနာလုတင်နာမလုတင်နာပြောတင်နာမပြောတင်နာစဉ်းစားနေတာ เออไอ้ไม่ซินซาหลอกอ๋อยุบนี่ตัวดิออกตั้งจ๋าตัวดิไอ้อะเจ้าโทอารมณ์มาชื่อนี่เนี่ยโลภนี่มาผิดตัวดิกิเลสตาเจ้าโลภนี่บาเนี่ยเออไอ้อะเป็นแล้วเจ้าโทเนี่ยตัณหามานี่ได้ไม่เสร็จนี่เนี่ยเตียอีกิเลสตาอายีได้ฤทธิ์ทุ่งโลภนี่ได้ไม่เสร็จปูล่ะโทสะ ဘောဓရမှွန်လာရင်ပြိတ္တရေဝေခွဲတတ်တယ်လားသူတဲ့ကိုဆိုတဲ့မောဟမောဟညာဖုံးလွှမ်းသွားပြီဆိုရင်ဟိုတလောကပဲကြံနေတယ်မှာအမီးတောင်ပြတ်မတတ်ဘူးလားသူလက်ကတတ်တာလားသူစိတ်မှာလွှမ်းနေတဲ့မောဟကတတ်တာဒါကြောင့်လောဘကြီးဘာဖြစ်သွားလဲကိလေသာကြောဒေါသကြီးမောဟကြီးမာနာရောကိလေသာတွေမပါဘူး ကိုယ့်ဘာမနာမကြည့်ဘူးလားတခါတလေကြရင်ပွဲသွားကိုယ်လည်းပင်ပြည့်တယ်ဟမ်ပဇာရေးကြီးဘေးကတိုင်းတပတ်ကြီးနဲ့ငကတ်ကြီးနဲ့ဟိုဘက်ကကိုယ်လိုပဲရှိလာမြတ်တဲ့ဘုံထုတ်ဝင်လာတဲ့ကအူးလေးသူတို့ကလည်းလုတ်လာလိုက်တာဟလားငကတ်ကြီးဟိုဘက်ကတော့တရားရွေးအသားအောင်ပြီးတော့မပြောနဲ့အကောင်မကြီးနဲ့မသွားနဲ့မပြောနဲ့အောက်တင်ဟလားကိုယ်ကလည်းပြိတ္တိုက်ကိုယ်မာနာနဲ့ဟိုကလိုလည်းအမလီသူ
ကိုယ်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 
يوم مني لا مني لا بوثوري
نو سي ايتا باني ايتا غا باني تو ربا ما شي ني ني بينيا غون يا لو غون سي بوا غون الا با غون بريدا ي كو يو لو يا ما يارا يي لي تي دي تو دو تو ما شي ني بينيا سي بوا يا لو الا با ري غون مريدا بوا جيتا ميانا ميان ساو ثو دا ميانا أجي تيجي أشوني لا مني، إيدا بين جوجنا إيدا مسنيا، بيتي أنا لا لا، إيدي لوا جودا موها بانا إيدا مسنيا بره كيلي داتيا بانا ميادي، ويلا وي سوي تاونيا لا بده بيميا تيجو نينوا دواري، جوني دواري، أوتان جا دواري، نينوا جوني أوتان جا دوا ملوكي ناري لوك ملوكي ناري جو فبشتري ناري بشتواري. อีโดเมสวาพะยาก็ไอ้กิเลสาဆိုတော့တရားစုမှန်မှန်များကိုအကုန်လုံးကိုပြိဿယ်ပေတက်ပြီးတော့အောင်မြင်ခဲ့တဲ့မြတ်စွာဘုရားဒါပေမဲ့ဒုဂောရမမြတ်စွာဘုရားမှာလောဘဒေါသစတဲ့ကိလေသာတွေရှိသေးတာသိကိုညင်ွမ်းတဲ့အောက်တန်းကြယုံနဲ့စေတဲ့တရားစုတွေမရှိတဲ့ဒုမြတ်စွာဘုရားမှာစိတ်ကြီးလေ၍အလုံးတက်တော်နဲ့မြတ်မာတွေအတွက်ကောင်းကျိုးတွေပေးနေတာဆိုးကျိုးတွေပေးနေတာ ကဘာမှာရှိတဲ့ဘာသာတွေကကြိုက်တဲ့ဘာသာကကြိုက်တဲ့ခရီးနဲ့နှိုင်းစာလုံးနှိုင်းတဲ့စကားလုံးနှိုင်းတဲ့ပိဿယအကုန်လုံးပေါ်မှာဖြူစင်တဲ့စိတ်တစ်မျိုးတည်းနဲ့မေတ္တာခံပြီးဝါဒလက်ကင်ထားတာဘောရမဗုဒ္ဓမှာပဲရှိပါတယ်ဒါကြောင့်ဒုမြတ်စွာဘုရားသည်တဲ့ကိလေသာယံဒါလေးကိုပြိဿယကအခွေမှာပြန်လာတော့ဘုံဘုံနဲ့အခုမှကောက်စင်လာတယ်ဒါလေးကိုလူတွေနားလည်အောင်ဘယ်လိုပြောမလဲနော် ကိလေသာယံမှန်မှန်များကိုအငွေအသက်အထုံးဝါသနာမြတ်မကြံရအောင်ဖယ်ရှားသုတ်တင်အောင်မြင်တော်မူပြီးသောမြတ်စွာဘုရားအရဟံဘုံတော်ရဲ့အပိုက်ကြီးတစ်ပိုက်ပဲရှိသေးတယ်ဟုတ်ပြီလားအထုံးအငွေဝါသနာတော်မကြံဘူးနော်ပြိတ္တယံအငွေအသက်အထုံးဝါသနာမြတ်မကြံရအောင်ဒီမှာဥပမာလေးနိုင်ပြောအယက်ပလင်းလေးကအယက်တွေကိုတွန်ချားလိုက်တယ် ပလင်းထဲမှာအယက်ရှိသေးလားသို့တော်ပရိသတ်ဤပလင်းထဲမှာအယက်နဲ့ကြံမကြံဟွန်းမြတ်စွာဘုရားကိလေသာကိုပယ်ပြတ်လိုက်တဲ့ဆိုတာကိလေသာတွေကုံယုံနေမဟုတ်ဘူးလေကိလေသာရှိစဉ်တုန်းကဘုဒ္ဓတဲ့ဘဝတုန်းကအငွေအသက်တွေအထုံးဝါဒနာတွေကအကုန်လုံးကိုပယ်လိုက်တာဘာမှမကြံအောင်ပယ်လိုက်တာရှင်းလားဒီနေရာမှာလည်းလက်ထပ်ပြော ยะหานาဆိုတဲ့ပုဂ္ဂိုလ်မှာရောကိလေသာရှိသေးလားဟုတ်ပြီတရောကလုံးမှာယန္တာရဲ့ပြည့်စုံကဘုရားဖျားရှင်ရည်ကိလေသာမှန်တယ်အကုန်လုံးကိုဖယ်ရှားတုတ်တင်အောင်မြင်တော်မူပြီသို့တော့ယက်စွာဘုရားကကိလေသာကိုဖယ်ရှားတဲ့ဆိုတာစောစောပြောတယ်အငွေအသက်အထုံးဝါဒနာဘာမှမကြံအောင်ဖယ်ရှားလိုက်တယ်ယဟန္တာနဲ့ပြည့်စုံကဘုရားကျတော့ဖယ်တော့ဖယ်ရှားတယ် ဝါဒနာကြံနေတယ်။ဟောကြံနေတယ်။အယပလင်းတွေကအယက်တွေကိုအောင်တော်လိုက်ပြီမဲ့ပလင်းတွေမှာအယက်နဲ့ကြံနေသလိုပဲပုထုတေဘဝကကိလေသာတွေကိုပယ်ရှားအောင်မြင်တော်မူခဲ့ပြီမဲ့ပုထုတေဘဝတော်ကအငွေအသက်အထုံးဝါဒနာတွေယဟန္တာနဲ့ပြည့်စုံတာဘုရားမှာကြံနေတယ်။ရှင်းပြီလား။ဒါကြောင့်ကိလေသာယံမှန်မှန်များကိုအငွေအသက်အထုံးဝါဒနာပြ မကြံရအောင်ဖေရှားသုတ်တဲ့အောင်မြင်တော်မူပြီးတော့မြတ်စွာဘုရားဆိုတဲ့ဒုဗျာရဲ့ဒီခုံလေးကိုအာယုံပြုတ်ပြီးတော့ပူဇော်နေမယ်ဆိုရင်ပူဇော်တဲ့အားတွေကြာနိုင်ဒီနေ့ညညအချင်းချင်းစိတ်ပြီးတော့ပူဇော်နိုင်ကိုယ်တန်တမာအဲ့ဒီလောဘဒေါသမောဟပါဏစတဲ့ကိလေသာတရားတွေတိုးလာနိုင်တာလားလျှော့သွားနိုင်တာဒီအဲ့ဒါကြောင့်ဂုဏ်တော်၉ပါးချက်ပါ၉၆၉တဲ့ကနေပြိတ္တိ ရှင်းဆုံးကအရဟံဂုဏ်တော်လေးကိုသိအောင်များလုပ်ပြီးပွားမယ်ဆိုရင်တယောက်တည်းပွားရင်တယောက်တဏ္ဍာမှာလောဘဒေါသမောဟမာနကိလေသာတွေနင်းသွားသလိုသကဝါလုံးပါရှိတဲ့လူမှန်သမျှဘေဘာသာဝင်ပွားလိုက်ပြီဆိုရင်လူသားတိုင်းရဲ့နှလုံးသားမှာလောဘဒေါသမောဟမာနကိလေသာတွေနင်းမသွားဘူးနင်းသွားပြီဆိုမှတော့လူသားရတ္တတတ္တဖြစ်တာတွေနင်းမလားမနင်းဘူးနင်းတယ်ဒါကြောင့်ပြိတ္တယ ရသော်ဘုရားရဲ့ခုံလေးကိုကိုချောက်ကိုဆိုတံဘုဒ္ဓပြောနေတာကိုတံဘုမေမပြောမိပါသေးနဲ့လက်တွေ့ကျင့်သုံးမှုကြိုးစားပါ
อนันตกุณฑลีไม่เปลี่ยวเนี่ยกุณฑลกูก็ไม่เปลี่ยวเนี่ยคนที่กิเลสตากินเนี่ยกุณฑลตะคูเนี่ยกูเนี่ยยัดตัวพญาเนี่ยกุณฑลศีลศีลนี้ป้อมเลยอูล่ะถ้าจังอรหังกิเลสตายันโตมานะญาโตโกกิเลสตายันมานะญาโกอังวยอตาโตวาตนาญาปัจจัญญะอังเพชะตุเตอังเมนโนมุปีโนเมสวาพญาถ้านี้กูไปปริไตอยู่นี่นอกแต่เช่น กิเลสละกုံซ้าบีဆိုတော့ကျုပ်တို့မြတ်စွာဘုရားနောက်ကုံလေးတစ်ခုကမာနေတယ်စိတ်ွယ်ရာ၌တော်မှနေမကောင်းမှုအကုသို့အမှုကိုပြုတော်မမူတော်မြတ်စွာဘုရားမြတ်စွာဘုရားမှာမကောင်းတဲ့နေရာမကောင်းတဲ့အမှုဆိုတာဖေးနေရာမှာပဲပြုနေတာလူမမြင်ရစိတ်ွယ်ရာမှာပြုနေတာအဲ့ဒီနေရာမှာကိုယ်နဲ့နှိုင်းကြည့် ကိုယ်ဒီလူရှင်းမှာသာအချက်အကြောင်းတရားကိုထိန်းနိုင်ပေမဲ့လူခွင့်ရမှာမကောင်းတာတွေပြုဘူးလားမပြုဘူးလားပြုဘူးလားမပြုဘူးလားစဉ်းစားဘူးလားမစဉ်းစားဘူးလားဖခင်အဲ့ဒီလိုလုပ်သေးတာဘာဖြစ်လို့မလုပ်တော့လဲနံပါတ်1ခိတ္တိတာကျင်းနေတဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုတော့ ဖျားတဲ့တော့စိတ်ဝင်ရဆိုတာလည်းမရှိတော့ဘူးငြင်းဝင်ရဆိုဘာမှမရှိတော့ဘူးပရိသတ်အချိန်တိုင်းနေရာတိုင်းမှာမျက်စွာဖျားပြီးကိလေသာကင်းနေပြီဖြစ်တယ်ဆိုကြောင့်ဖျားဆိုစိတ်ဝင်ရပြီဘယ်မှာဖြစ်ဖြစ်မကောင်းမှုကိုပြုသေးလားဩစိတ်ဝင်ရနိုင်မကောင်းမှုကိုမပြုဘူးဆိုတာကိလေသာကင်းလို့လားမကင်းလို့လားနောက်တစ်ချက်အရဟံလူနဲ့ပြမှာတတဝါတို့တဲ့ အလိုတော်တဏ္ဍာဘုသောမန္တမြတ်ကိုအထူးအဖြင့်ခံယူတော်မူထိုက်ပါသောမြတ်စွာဘုရားအထူးခံထိုက်တာဘယ်လိုခံထိုက်တာကိလေသာကင်းတော်ပူဇော်ရတာတမုမကြည့်ဘူးလားယဟန္တာလည်းပူဇော်ရမှာပဲပြည့်စုံတာပို့တာလည်းပူဇော်ရမယ်သို့တော့ယဟန္တာလည်းပြည့်စုံတာပို့တာမြတ်စွာဘုရားတို့ကိုတဏ္ဍာနဲ့ထားပြီးတော့ပူဇော်မယ်ဆိုရင်ပရိသတ်ရင်မှန်ကန်ပါမလားဘာဖြစ်လို့လဲယဟန္တာလည်းပြည့်စုံတာဘုရားမှာ กิเลสตาชื่อเซ็งก็อถงวาทนาอหุ้ยตัดนี่พญามาเจียนนี่ล่ะแล้วกิเลสตากินเนี่ยปุพพเหอดุรจตุเมสวาพญาก็นอกแต่บาคงตะคูต้วล่ะเลยส่วนอกุ้ยอัตตอถงวาทนาเราไม่จำเอาเปยแก่ได้ด้วยจังอถูปูโซไถ่ไปบาปูโซได้เลยอ๋อดานี้ก็อธิบายเลยสิไล่တော့พญาเนี่ยกုံนี่อนันตาကိုโกกွယ်ปูโซยะได้แท้ก็ ရှိဆုံးကအညာလိုပဲပြောပြောအခေါင်ချုပ်လိုပဲပြောပြောအရဟံဂုဏ်တော်ကြီးရဲ့အနတ်သေးတဲ့သုံးခုကိုဒီသဘောတရားလေးနဲ့ဆင်ញင်ပွားများတတ်ရင်တောင်မှပူဇော်ရတာမတန်ဘူးလားဒီဒါကြောင့်ကိုယ်တိုင်လည်းသိအောင်လုပ်ပါမွေးလာမဲ့သံသမီးမိမိတွေကိုလည်းပဲသိအောင်လုပ်ပါဘုရားဂုဏ်တော်ရဲ့အကြောင်းนี่တရားဂုဏ်တော်ရဲ့အကြောင်းนี่သံဃာဂုဏ်တော်ရဲ့အကြောင်းนี่ကိုယ်တိုင်သိကိုယ်တိုင်တတ်ပါမှသာသမီး
ဝင်လာမယ်ဟုတ်တယ်မလားအဲ့ဒီစိတ်တွေဝေးနေကြလို့ပျောက်နေကြလို့ဒီကနေ့ဆရာတော်သံဃာတော်တော်တော်များများက969ဆိုပြီးတော့ဘုရားတရားသံဃာယန္တမြတ်သုံးပါးရဲ့ဂုဏ်ဒီကိုသင်ပေးနေတာပါအဲ့တော့တရားဟောတယ်ဆိုတော့စကားပြောတာပဲစကားဆိုတာပြောပါများရင်အမှားရောအမှန်ရောမပဲမရောနိုင်ဘူးလားကျောသွားတာကပုဂ္ဂိုလ်တွေပဲဆိုင်တယ်ဘုရားနဲ့ဆိုင်တယ်ဘာသာနဲ့ဆိုင်တယ်ဒါကြောင့်ကျောမချပါနဲ့ပုဂ္ဂိုလ်နဲ့ခုံတော်ရောမချပါနဲ့ဒါကြောင့်နိုင်ငံမင်းရဲ့ခေါင်းဆောင်လူကြီးတွေလုပ်တဲ့ပုဂ္ဂိုလ်တွေကိုတတိထားရမယ်ကိုကဗုဒ္ဓဘာသာဝင်တွေရဲ့အများစုကြားထဲမှာဗုဒ္ဓဘာသာတရားဖြစ်နေကိုပြောတဲ့စကားကကိုကြောက်ဖို့ဆိုတာမလို့တလို့လို့ခေါင်းကြီးလို့လို့ပုဂ္ဂိုလ်ကြီးလို့လို့မပြောမိပါဘူးနဲ့အရေးကြီးတယ်နော်သာသနာအားလုံးတို့ဓမ္မဆွေတော်မျိုးသားတွေမြတ်စွာဘုရားပွားခိုင်းတာဘာကိုပွားခိုင်းလဲသူတို့ငါကသတ္တဝါပုဂ္ဂိုလ်ဒီပုဂ္ဂိုလ်တယောက်ဒီဓမ္မဝင်ပုဂ္ဂိုလ်အများကြီးငါဘုရားရှင်ကိုယ်တော်မြတ်ကြီးအရဟံစိုက်ရတဲ့ဂုဏ်တော်ကိုပွားများပြီးတော့နေမယ်ဆိုရင်ပြိဿယပါရမယ်ဈာညံသာသာအေးရလို့ရမယ်သောကောတလောကလုံးများအဲ့ဒီလိုလောဘဒေါသမောဟမာနကင်းတဲ့ဂုံတွေပွားပြီးတော့လောဘဒေါသမောဟမာနတွေနင်းသွားမယ်ဆိုရင်သူ့ရံသူ့ကိုယ်ရံသူရှိအောင်မလားအခုကြတော့ပြိဿကြီးစိတ်ထားတွေမာနေတော့ပြဿနာတွေမများဘူးလားညာတယ်ဒါကြောင့်အာလုံးလိုက်ဆိုအရဟံကိလေသာယံမှန်သမျှကို
أمي أذى أتوا لنا ميا مجيا يا أم هجا دوبين أمي نومي نوميا صافيا أرهام سيقويا نايدو مالي مغامو أغوذو أمو يرام مولام يا صافيا أرهام لولا بياما تدعوى لوئي بوذا توغو خيرا موتاي بادام يا صافيا เออล่ะเวดิปริณทีนี้มะมัดมีน้องนี่ดีคุยปัญญามีတော့ไอ้อนัตติเนี่ยต้องแจ่นนี่โนกาเนี่ยยั่วสึกกาป้วยเนี่ยป้วนปริณทายเนี่ยซีนยองเย็นป้วยเนี่ยไม่อยากล่ะเลไตเนี่ยเนาะทําไมแจ่นเนี่ยเนาะไอ้อะไรเล้เนี่ยเนาะฮ่าปริณทายโลภะโทสะโมหะมานะกิเลสตาเกินเนี่ยคงอายุอยู่ป้วนတော့ โอ้โดบยาก็กิริตานี่ตะคุมาไม่เปลี่ยนหมูพี่รอโดเลยไปอตุอยู่อาจาพี่รอโลภะโทสะโมหะมานะกิริตานี่ชั่วมาบ่ဆိုเลยสိတ်ကလေးที่เก้งมะนาวล่ะเสยกยานะมะก้าวนาดิปิโดเมซะโอ้โดบยาแลไม่ปิวกูงาแลปิโดเบ่ผิดมะเนซะเลยตติเป้สိတ်เลดิอโลโลปอมะนาวล่ะอ๋อเมษวาเพียงหลุนะเจมาตัตตวะยะอธุอปุโซขันทายเนี่ยกုံนี่อาพี่รอเลย ငါမှာသာဘုရားလို့သီလသမာဓိပညာသိက္ခာတွေဖြူစင်းနေငါလည်းပူဇော်ကြပါဘောယုံကြည်ကြပါဘောဆိုစိတ်လေးမကင်းနိုင်ဘူးလားဒီဒါကြောင့်ခုံတော်အနန္တရှိပါတယ်ဂုံတော်များစွာရှိပါတယ်သို့တော့အဲ့ဒီနေရာနဲ့ဒီကနေ့ထိုးဓမ္မဆွေတော်မျိုးတော်များကိုအရဟံဂုံတော်တပိုက်ကလေးပဲဘုန်းကြီးတို့ပြောဖို့အချိန်ရပါတယ်ဒါဆိုရင်ဂုံတော်ပွားနေတာများလားတခြင်းဆိုရများ ကျောင်းမှာအခုဘုရားနေလက်သမားတွေဒီတိုင်းကြောင်းဆောက်နေတာပြိတ္တာရေဒီနေ့လူတရားတရား၅၀လောက်ရှိနေအဲ့ဒါလေသတို့တွေသတို့ဖိနေတဲ့အပေါ်မှာပန်းနေတကားလေးနေကြတယ်ညီမယူရပန်းနေဆံမပြန်တော့ကျွန်တော်ရင်မှာကွဲမလေးအတော်ပဲချက်ချက်နဲ့အတော်ကြီးဒီကောင်းကောင်းကစကားပြောတော့ဒီအနမုန်းအခုဆိုရင်အဲ့ဘုန်းကပြောရင်မင်းကွာလို့အဲ့ဒီအချိန်မှာပဲကဘုရားဂုဏ်တော်တွေပွားပြီးဆိုလို့ချင်းမကောင်းဘူးလားကွာမင်းကဘ
ဟုတ်လားရှိရလို့လည်းမပေါ်အောင်တော့ကလည်းမတော်တော်များများပြိတ္တာကြီးပါဇက်တဲမှာများသွားပြန်တခြင်းရတာများလားခုံတော်ပွားတာများလားဟင်ကလေးရလေကလေးလူကြီးရလေလူကြီးဟုတ်လားဟမ်ဟာလေဟိုတနေ့ကပဲကလေးတွေကအင်းနာနဲ့ကနေပြီးတော့တခြင်းပြန်တယ်ကလေးမလေးတွေတခြင်းပြန်နေတာလားအာပြိတ္တာကြီးအာလောက်ကြာကြာမှာထွက်လာကြီးဟာချောင်းရပြိတ္တာကြီးအဲ့ဒီမှာပို့ပြီးစိတ်မကောင်းတာ လေ ကလေးတွေအဲ့ဘယ်ခါနဲ့ရတက္ကရာပရိသတ်ရေအိုးလေလောက်ပါဟိရောကလေးတော့ရောက်တော့ပရိသတ်ကိုကြောပြီးတော့အိုးလေလောက်ပါဟိရိုးလေတို့ခါပဲလူကြီးတွေလည်းမဟုတ်တာကြောင့်ပြီးကလေးတွေလည်းမဟုတ်တာအကုန်တက်အဲ့တော့အဲ့ဒါတွေပဲတက်နေတော့ဂုံတော်တန်ဖိုးသားမှမသိဘူးတန်ဖိုးသားမှမသိတော့လောဘဒေါသမောဟမာနတွေအကုန်လုံးအပြတ်ပြီးတော့သူ့ဘာသာကိုယ်ဘာသာသူ့လူမျိုးကိုယ်လူမျိုးမဆော်ကုန်ဘူးလားဆော်ကုန
ဒီတရားကိုကြောက်ကိုဆိုရတဲ့အပြစ်မမြင်မှနဲ့ခိုင်းနေမဟုတ်ပါဘူးပုဂ္ဂိုလ်လည်းမဟုတ်ပါဘူးဖျားရှင်ရဲ့ဂုဏ်တော်တွေဖြစ်တဲ့အတွက်ကြောင့်တကယ်တမ်းကတော့လေလီလီနဲ့နဲ့တန်ဖိုးထားပြီးတော့ဒိဋ္ဌိအင်းအိမ်မှာမဟုတ်ဘူးနဖူးမှာတော့ရေးထားဖို့မကောင်းဘူးနဖူးမှာဝေးထားဖို့ကောင်းတယ်ပြိတိုင်းနဖူးမှာရေးထားတယ်ကိုယ်နဖူးမှာတခင်ယုံကြည်လို့ရေးတယ်ဖျားဂုဏ်တွေတရား
အဲ့ကြတော့အလားပြမှာကြတော့ဘုံဘုံလက်မောင်းလေးဆိုမရဘူးလားလာမသိတယ်ဟုတ်လားအေးဒါကြောင့်အလုံးတို့ဓမ္မဆီတော်မျိုးတွေသဘောပေါက်ပြီနော်ဘေကံဝေပရိသန်လေးပါးချက်သားချက်သမီးတို့ရေသာသူတို့ငါငါကျင်သက်တော်ဘုဂ္ဂိုလ်တို့အားဓိဝါသနိနေလကောင်ရတောသာမြင့်နိုင်၎င်းဘုဒ္ဓကတာအရှင်တော်မြတ်ဖျားဤပရသရှိသောဘုန်းတော်ဘောပွားများ၍နေတော်
تدي أمياني ره تدي ثوره نبوني أدي أدي شبا بيه واشنوم يا بياي أرازاي نوكونو موام يا بوزوي نيلي شبا بيه رينا يباغو بوزوني ره شنوم يا بياي أرازاي نوكونو ريغو موام يا بوزو بيه نيلي شبا بيه ديدا قدما دواغا قدما دواغا توشي نوم يبيعي تيانا يدري دواغا تيجا غنا تي دوغونا غوام يم بيا قوام ياني بوغو دوتي تلا نيو نيبا چيني اخاري ما توبا بودان چنيا دادا اياما نو يا جنغو بابو زاندي نو جا جايا نيزون اي إيدي لو بغوا مونو شوبا دكين فياشين قروم يجيدي أوزا أغرونا شيطوا حمدا أكين مين جارو موغي بابي ددي فيبري داي سلاوزين كونو يه سواني تبابا بمولا أي كونوا يسوعي نلونا ما توموان غير تلاني تكو جبو جنيني تياهونا دناي نامني شذابا بي تورو سويني جلو يا بابي سخو سويني خوبا مي موني في لو بيان جواه بابي أمني موني في سويني جذاب بي نابي خوبا فيا အကယ်၍ခင်ဗျားတို့သားလေးသာကြုံဆိုရင်ခင်ဗျားတို့အမှန်တမ်းမျိုးဟောခိုင်းပါမလင်္ဂတာအလောက်အလုပ်ရှုပ်နေလာစင်းရဲ့ပြောင်းကြဆိုဩဒီပါလေခဏအဲ့တော့ပြည်သူဟောဒီတရားလေးကမြေကြီးမှာခေါ်ရင်ဆရာတော်ရဲ့တရားမဟုတ်ပါဘူးရသော်ဘုရားရဲ့ရွှေလက်ထက်တော်ခါရာဇဂျိုမြို့မှာဖြစ်ပေါ်လာခဲ့တဲ့အကြောင်းလေးကိုအကြောင်းပြုပြီးတော့ဘုရားရှင်တော်မြတ်ကိုယ်တိုင်ဟောခဲ့တာပါပြောပြောရရင်ရသော်ဘု
ကိုကြီးတို့ကစားတာတော့ဒုပ္ပရိသတိတယ်မဟုတ်လားအခုနည်းနည်းတော့ကြောက်သွားတယ်ဘုန်းကြီးတို့ငယ်ငယ်တော့ရှိတယ်ဘုန်းကြီးတို့ရွာမှာရှင်းတဲ့ကိုနေသားလောက်ဒီဘုန်းကြီးတို့ဘူးလေမန္တလေးရောက်လာတဲ့ခါကျကြောက်ထိုးပဲရတဲ့တော့ဟုတ်လားအဲ့တော့ဘုန်းကြီးတို့ကစားနေတယ်တော်တော်ဒီကလေးလေးမရောက်ပါငယ်ချင်းငယ်ချင်းတို့ဆိုတော်လည်းပဲထူးသန်းတာလားအမျိုးသားကအမျိုးသားသားလေးတယောက်ကဗုဒ္ဓဘာသာအ
ဘိသာတိတိဘာသာဝင်သားလေးဘာသာတူလားသို့တော်ပရိသတ်ဘာဖြစ်နေလဲငငယ်ရင်းဖြစ်နေတယ်အဲ့တော့ငငယ်ရင်းနေကလေးဘာသာဘာဝလည်းအမေကဗုဒ္ဓဘာသာငါဘာသာဘာသာကြပါမပေါင်းနိုင်ဘူးပြောဘူးတို့ခုံချင်းကစားကြမယ်ကွာတို့ခုံချင်းကစားကြကိုကြီးကတော့ဘာသာကြားကမွေးဖွားတဲ့ဘာသာကြားကလေးရတော့လေဒီတိုင်းပဲကိုကြီးလေးကိုတန့်ပြစ်လိုက်တာဘုရားဘာသာမိဘသမားကမွေးတဲ့သားလေးကြတယ်အဲ့လိုမဟုတ်ဘူးကိုကြီးလေးပြစ်တော့မယ်ဆိုရင်ဟောဒီကိုကြီးလေးကိုကဲနဘူးလေးမှာသုံးကြည့်တယ်နမောဗုဒ္ဓတ္တနမောဗုဒ္ဓတ္တနမောဗုဒ္ဓတ္တညီမလို့ပြရင်ဗုဒ္ဓတ္တအရဟံစိတ်တော်အနန္တဂုဏ်တော်နဲ့ပြည့်စုံတော်မူသောမြတ်စွာဘုရားနမောရှိခိုးပါ၏နမောရှိခိုးပါ၏နမောရှိခိုးပါ၏ဒီလိုပါဠိစကားလေးနဲ့ဆိုရမှပြည့်ဘယ်တစ်ခါပဲဖြစ်ဖြစ်သူဝင်ပြီးအမြဲတမ်းနိုင်နေသူဝင်နိုင်နေတာတဲ့ကကလေးသဘာဝဟိုဘက်ကဘိသဒိဋ္ဌိဘာသာဝင်ကလေးလေးရောနိုင်ရင်တော့မနိုင်နိုင်ဘူးဖေကလေးလေးကြည့်တယ်အော်ငါတကယ်တရားတမေတန်ဂုံကြီးပြစ်တော့မယ်ဆိုရင်နဘူးကိုဂုံကြီးလေးနဲ့ပို့နမောဗုဒ္ဓသာနမောဗုဒ္ဓသာနမောဗုဒ္ဓသာဆိုပြီးတော့သူတို့ဘုရားကိုရှ िख ိုးပြီးမှပြစ်တယ်သူဝင်အမြဲတမ်းနိုင်နေဒါဆိုရင်ငါလည်းလေသူတို့ဘုရားရဲ့ဂုံတွေကိုသိအောင်လုပ်ပြီးတော့ငါလည်းနမောဗုဒ္ဓတ္တကိုရအောင်ဆိုအောင်မှာပဲပြိတဲ့ကလေးလေးရဲ့ဖြစ်တဲ့မှာပေါ်စိတ်ထဲမှာဖြစ်နေတဲ့သဘောတရားမကောင်းဘူးလားဒါကြောင့်ဘာသာဝင်တွေကဘုရားဘာသာပဲဖြစ်ဖြစ်မွတ်စလင်ပဲဖြစ်ဖြစ်ခရစ်ယာန်ဟိန္ဒူပဲဖြစ်ဖြစ်အဲ့ဒီကလေးလေးဘဝတုန်းကစိတ်ဓာတ်သာထားရင်ပြဿနာဖြစ်မှာဖေးတယ်သူဘာကြောင့်လဲလေဒါကြောင့်လဲငါလည်းဒါလေးလိလအောင်ပါပဲဆိုဟာသူတို့ဘုရားကြောင့်ငါလိလဆရာမလို့ဘူးသူတို့တရားကိုလိလဆရာမလို့ဘူးဆိုတဲ့ကတိတ်ပြီးတော့အယူဝါဒမသိဘူးလား
ကဲတကယ်လို့အဲ့ဒီကလေးလို့ပဲနမောဗုဒ္ဓဆိုမြတ်စွာဘုရားရဲ့ဂုံကိုလေ့လာမယ်ဆိုရင်အခုမြတ်စွာဘုရားရဲ့ဂုံတော်တွေကအရဟံဂုံတော်လေးများလေ့လာနိုင်ရင်မြတ်စွာဘုရားရဲ့အရဟံဂုံတော်မှာသူများတဏ္ဍာပါလားကျင်းသေးတာရောပါလားခိုးတာရောပါလားကဲတကယ်သာဖရီးဒမ်စိတ်ဓာတ်လေးနဲ့ဖရီးဒမ်သဘောတရားလေးနဲ့လေ့လာနိုင်မယ်ဆိုရင် ยาเลยอกุปริตัยกะลีเนี่ยอะดิโลขันอยู่ไปเนาะนี่ตุตะเกยชินเนี่ยเลยซ้อเลยไปเนาะนอกตะเนียซะกุนโดริโกตูติเอาเลยหาอรหันต์กุนโดบาเลยหาอรหันต์กุนโดซะกิเลสากินโดมุโดเมสวาพะยาเลยอะบลุกิเลสาเลยหาดีโกรมะเมสวาพะยากิเลสาโกยันซูโลตะบอทาไปเนาะอไลไตเพชากิดาเปอังวิอัตตะอะทงวาทนาเราไม่จําเพชากิดาเปหาก้องไล่ดาถ้าอย่างดีกองก็ ဘုဒ္ဓသာသူတို့ရဲ့အရဟံအစိုင်းရဲ့အနန္တဂုဏ်တွေအပြည့်စုံတဲ့မြတ်စွာဘုရားကိုနမောရှိခိုးပါဤလို့ဆိုတာပဲကလေးလေးဒီပဲသိမသွားဘူးလားဘုဒ္ဓဘိတ္တကသိမသွားဘူးလားအဲ့ဒီလိုသိအောင်တော့သူများမင်းရဲ့ပြောတတ်ပါစေကိုယ်လည်းပူဇော်တာကိုတိတိလေးနဲ့ပူဇော်ရတာရတာမရှိဘူးလားအဲ့တော့ပြည်သားရဲ့အဲ့လိုပဲကလေးလေးကဂုဏ်တော်ကြီးရဲ့သဘောလေးပေါက်ပေါက်လား ตัวเลยน้องนี่ตะเงินเนี่ยกระซาเนี่ยเลี้ยงจ่ายเนาะงาเนี่ยนโมพุทธัสสะเนี่ยแน่อ่ชะมั้ยเออตัวเบิ่มาจ้องน่ะโอ้อกุมะตัวโพธะบัณฑาโอ้ตัดเนี่ยกုံเลยลีลาไปซัวน่ะตัวเลยอ้ายไปได้เหตุต้องน้อยเนี่ยนโมพุทธัสสะนโมพุทธัสสะนโมอธิเมษัยเนี่ยนโมพุทธัสสะนโมพุทธัสสะปฐมะเรามาเราเบิ่มาจ้องโตซัวน่ะแล้วจ้ะสวยซวยเนี่ยยัสสะเบญญะเนี่ยกုံเลยโหซูบาญาเนี่ยอาการจ้ะกิเลสตาชี้เนี่ยกုံ ဖြစ်ကိုရမှာတော့မကောင်းဘူးအကုသိုလ်ကိုမပြုဘူးဆိုတဲ့ဂုံတွေကိုတန်ဖိုးထားတတ်လာတဲ့အခါကလေးကလေးလေးနက်နက်တမိုးထားလာတယ်ဘုရားဘာသာမဟုတ်သလားမဟုတ်ဘူးတော့သို့တော့အဲ့ကလေးကနေနေညာညာအချိန်တိုင်းအဲ့ဒီနမောဗုဒ္ဓသာနမောဗုဒ္ဓသာနမောဗုဒ္ဓသာနာမည်ဆိုနေတယ်ကဲမကောင်းဘူးသောသောဒုပရိသတ်ဘုန်းကြီးပြောသလိုပဲသမင်းချက်ရောဘယ်လိုဆိုမလဲ သမောဗုဒ္ဓသာဗုဒ္ဓသာမြတ်စွာဘုရားသမောရှိကိုပါဤဒီတဲ့အဘိဓမ္မာဘုဒ္ဓသာအရဟံသတိတဲ့ဂုဏ်တော်ဤနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားသမောရှိကိုပါဤဆိုလိုမရဘူးလားရှိခိုင်ရင်ရောလေသိုင်ရင်ရောရုံးရတယ်လို့မအောင်မင်းနဲ့နော်ဂုဏ်တော်ပွားတာကိုသိလိုက်အင်းသာတက်နေတဲ့အချိန်တော့ဒီတိုင်းအမှုပဲမမှတ်မနေနဲ့မြတ်စွာဘုရားရဲ့ဂုဏ်တော်ကိုနှုတ်ကဆိုရင်အားနေဆိုလိုမရ
မင်းတို့ကျင်းကြီးကျင်ငယ်စွန့်နေတော့စွန့်နေတာကိုစွန့်နေစွန့်နေလို့တိနေတဲ့တတိနဲ့အင်္ဂါတဲ့အချိန်မင်းတို့ပတ်လို့ရပါတယ်ဒီလိုမိန့်ထားတာအခုလည်းအင်္ဂါတဲ့ဒီကုံတော့ပွားလို့မရဘူးရပါတယ်ဟုတ်လားအဲ့တော့ကလေးတွေအဲ့ဒီလိုပဲပွားနေတဲ့အခါနောက်တစ်ပြီးကျတော့အဖေကနေဟာအဖေကိုယ်လိုက်မှာပေါ့လိုက်ပါပြိတ္တိလေးပေါ်မှာလည်းသူကသင်မဆို นมอพุทธัสสะนมอพุทธัสสะถ้าเป็นสุดท้ายเนี่ยเมียนๆๆก็ต้อได้เลยอ่ะอภิยะทีนี้ก็ทีนี้ก็เล่บ่มาติอริเจมาปริไตทีนี้ก็เลยจะมานวาฤดูยีเลก้าวเย็ดเลก้าวเนี่ย6เส้นนี้มาต้อไปแล้วตัดตาบาดนี้โหลดาพี่แล้วตามาเนี่ยทีนี้ก็พี่แล้วทีนี้อ้อมมาขณะนาแกทุนาเจ้าสุดท้ายเย็นนี้เลยจะมานวาฤดูเปลี่ยนขอพี่แล้วนวาเลก้าวเปลี่ยนย่าล่ะบ่ตาบาเนี่ยนะ ยันนี่จ้ะเราอภิโลเนี่ยตัวอภิไสยนัวตั้วจี้ได้เฉยมานอกจ้ะไปตุ๊ดออกจ้ะตัวอยู่ในกะตายาตะโจอยู่ในกะนัวลาพี่แล้วจ้องเนี่ยนัวอุบไผ่เฉยเนี่ยนัวจ้องพี่แล้วนัวดิโอตะคาเนี่ยอยู่ในโอเปลี่ยนติ้งตัวเลยนัวสรอะพอเลี้ยงหนีเหรอตะคาปริไสป่าตัวตัวนัวตะคาไอ้นัวอุบเนี่ยก็ย้อพี่แล้วป่าตัวป่าตัวเนี่ยนัวปั่นเฉยอภิโลเนี่ยหลุเสโกตะมาไล่ๆๆๆๆตุ๊ดออกนัวอุบจี้ได้มาตุ๊ดนัวตะคาก็เปลี่
ကျန်နေသူတို့ဝင်သွားမှာအဲ့ဒီအချိန်မှာကြံငဲမဲ့ငါနွားနှကောင်ငါပြန်ဆားမှာပဲဖြစ်တော့မင်းတခါနဲ့နောက်ကလည်းလိုင်းရာဇဂုံမျိုးလေးရောက်ပြောတဲ့တိုင်ပဲဟိုနွားတွေကသူ့ကျန်နေသူဝင်သွားတဲ့အချိန်မှာသူ့နွားလေးနှကောင်ကိုပြန်ပြီးတော့ကျိုးဆွဲပြီးတော့ပြန်လာနွားနှကောင်ကိုကျိုးဆွဲပြန်လာတဲ့အချိန်ကြီးအလုံးနောက်ကျသွားတဲ့အတွက်ရာဇဂုံမျိုးတခါကပိတ်သွားပြီးမျိုးတခါပါပြတော့ يقول لك يا
ตอนนี้มาบัวจุอภิลาวลาลามลาเนี่ยนโมพุทธัสสะนโมพุทธัสสะสวยเพียงมลาเรกะจะกลิ้งรอไปได้เป็นมาพี่ไอ้มาไอ้เดียวโหจุกลิ้งนี่แหละไอ้เดียวตัวพี่สวยอาเชนเนี่ยยาวๆบิลุอ่ะเนี่ยญาติมาปริไตอาสาจาตัวญาติโจไอ้ตัวเนี่ยบิลุตึกพอแล้วบิลุน่ะก็ก็เลยปริไตอาสาจาถั่วน่ะเนี่ยไอ้มาอาวุธเนี่ยก็น่ะตะคู่มานี่ บิลุนกองก็เลยตะเงยเพียงบิลุนกองไอ้บิลุนกองก็ปริไตอาวาสยาก็ดะกองก็พุทธภาษาวนตีพี่တော့บิลุขึ้นน่ะแหละบิลุนอกจากก็ภาษาชาก็เนี่ยตีพี่တော့บิลุขึ้นน่ะแหละเมตตาเลีบิลุล่ะตะเกเป้တော့ตะสาเด้มาแล้วบิลุนกองก็ดะกาเนี่ยอาสาชาถั่วน่ะแหละค่ะกลีนี้ไอ้นี่น่ะแหละพี่น้องเมตตาเลีบิลุอ่ะฮะ အရှင်ဒီနိုင်ငံကြီးညတော့တိတ်ရှာလျာမလုံးမကလေးပြောက်တယ်ဒီသားကြဆိုတမာဒိဋ္ဌိဘီလူကသိတယ်သိလဲပြီးဟိုမှာကလေးလေးကနမောဘုရားသာနမောဘုရားသာနဲ့ညွတ်ဆိုနေတာအချင်းချင်းဆိုတော့ကလေးရဲ့စိတ်အစဉ်ရုပ်အစဉ်မှာဘုရားရဲ့ဂုဏ်တော်ကြီးမှွတ်မနေဘူးလားဂုဏ်တော်ကြီးလွှမ်းနေတဲ့အခါကျတော့မြင်လိုက်တာနဲ့သူတို့ဘလူရဲ့ကမ္မသတိစွမ်းအားနဲ့တမာဒိဋ္ဌိဘုရားဘာသာဝင်ကလည်းဘလ
ลูดะลูเด้ไม้ลูดาซาดาบ่าบ่าจ้องมาเลยมะลุงเนี่ยตะเกยเองไอ้กะลีก็ต้องไม่ลุบบานเนี่ยทีละบ่เจอลุยามมาบ่ตัวไม่ตาดีๆอ่ะนะเลยบลูแม้ไอ้กะลีอ่ะก็รู้พะยาเอกุนโนอยู่บ่าดาเลยตัวมากุนโนนี่ต้วนจุนดาเลยเปียวนี่อยู่มามาลุงเนี่ยเราไปเจอเราโหไม่รู้อ่ะเล่มมากันอ่ะมีมะซานี่กว่างาซ้าเมบ่าซุไปได้กะลีฉิเราก็ต้วซวยกะลีฉิเราก็ต้วซวยละดิฉิมาปรีดิกะลีอ่ะ ชีดอกก็จะคั้นได้พี่แล้วมานโมพุทธัสสะนโมพุทธัสสะนโมพุทธัสสะเปียงปริศัยกะลีก็นโมพุทธัสสะโหลยองยันพี่တော့ไอ้อะไรอ่ะยองน่ะเราปริศัยไม่รู้ยองเค้าเนี่ยเอาอลุก็ขึ้นเนี่ยมาเตียวเนี่ยเตียวคาดุโหลยองน่ะมาแท้ไม่รู้ยองจุ๊บเยอะเนี่ยรู้ดีล่ะมันนี่ไม่ยอมรู้ดีเลยพระเจ้าก็ก็รู้ดีฮะล่ะญาติก็รู้ยองมั้ย นโมพุทธัสสะเฮ้อะระหันฮะเฮ้มามิมุนีเมสวาเปียเฮ้ชื่อตะโกเมสวาเปียฮะล่ะปริไตยไอ้หลูนี่อย่างเดียวอะกูတော့ค้าตะเจ็ดตุ้ยไล่น่ะเนี่ยย่อတော့บ่ฮะล่ะไอ้หลูปริไตยกะเลียนโมพุทธัสสะสุทธิพี่เอาเงี้ยอ่อတော့นี่กะเลียก็ตุ๊ปวานี่ยันนโมพุทธัสสะนี่ยึดสู่ปวาพี่อ่อไล่น่ะไก่ไล่ได้บลูกะเลียชื่อเราเนี่ยแน่ๆที่ได้เฉยๆแล้วตะโกลงก็ปริไตยเลียเส้นหล่นไล่ดูจีนพี่แล้วบลู ချက်နာပြီးတော့ချွေးချွေးပေါက်ပြီးပြန်သွားတယ်ချွေးချွေးပေါက်ပြန်ပြီးနောက်ကြောင်းပြန်နေလားသူကြီးတို့မဟုတ်ဘူးငါကလေးချောင်ကလည်းငါတကူလုံးဘာဖြစ်တော့လဲငါတော့အကြောင်းကြောင်းကြီးကငါလို့ပေါ့အေးမင်းကအဲ့ဒါကြောင့်ပြောတယ်သောသောရီကလေးသွားမလုံးနဲ့လို့ငါပြောတယ်ဟာဘာဖြစ်လို့ဘာပြရမှာလဲဟောဒီကလေးကမင်းလိုပဲမိသားစုကြီးဘာသာဝင်အသားလေးပဲသို့တော်လည်းပဲဟောရမရှင်တော်မြတ်ဘုရားရဲ့အရဟံအတိုင်းရဲ့
တ်သွားဘုရားကိုကျွန်တော်မျိုးရှိခိုးပါ၏လို့အမြင်ပွားနေတာပြီးတော့ဘုရားရဲ့မေတ္တာကရုဏာခုံတော်စွာအားသူ့ရုပ်တဏ္ဍာစိတ်တဏ္ဍာမှာကင်းနေတဲ့အတွက်ကြောင့်မင်းတော့ခီးပြီမင်းပြန်ပြီးတော့တာဝန်ကျင်အောင်မပေးဆိုင်မင်းအဲ့ဒီထိန်းသန်း၆ချက်တုံ့လုံနေတဲ့ခံစားချက်ကြီးကြောက်မှမဟုတ်တော့ဘူးပြိတ္တရင်ဘီလို့တော်မှမထိန်းသန်းဘူးအဲ့တော့မိစ္ဆာတ္တိဘီလို့ကသမ္မာတ္တိဘီလို့အကူကြီးတော်နေတကယ်ကြီးငါသားဆိုဘယ်လိုကြည့်အောင်ပြန်လုပ်ရမလဲလူပေါင်းကငါဘလူးပြစ်ပြီဒီလိုလားလေချက်တယ်လို့ဖြစ်ငါဘလူးနေမလဲဟုတ်လားဘလူးလက်လာတဲ့ကအေးသင်ကပြောမယ်ဒါဒီကလေးလေးကအခုသူ့အဖေဟာသူ့ကိုပြန်ပြီးတော့ဒီညလာမတွေ့နိုင်ဘူးသူလည်းပဲဟိုမှာရဲစကြောနေပြီးတော့လည်းမပိတ်မိနေပြီအဲ့တော့မင်းဘာလုပ်ရမလဲဆိုဟောဒီကလေးညစာမစားရသေးဘူးဒီကလေးဒီညညစာစားဖို့ရဒီညချမ်းချမ်းသာသာနဲ့မှတ်ချင်ရင်တော့မကြိုက်အောင်မင်းအိတ်ခွင့်ရဖို့ရတော့မင်းဆောင်ရှောင်ရမယ်မင်းမှာတောင်းရှိပါဘူးခင်လို့ပါမယ်တကယ်ကြီးဒီချိန်ဆိုရင်တို့ဘယ်မှာတော့ပြီးညစာဆိုင်ညစာရှာရင်ကောင်းမလဲပရိယဆိုင်နေတဲ့ဒီချိန်တော့ပွင့်တော့ပြီးပိတ်တော့ပြီးတရားဝဲရရှိတော့ဟုတ်လားမန္တလေးတော်ဝင်ကောင်းမှာပေါ့ဘီလူစိတ်ညစ်နေအဲ့တော့တမ္မာတိတိပြီးတော့ခင်ကောင်းမင်းဘာမှစဉ်းစားမနေနဲ့စားမဲ့စားကျွေးမဲ့ကျွေးအကောင်းဆုံးကျွေးပါဘာကျွေးမလဲဘိဗိဒါရမင်းကြီးရဲ့ပွဲတော်အုပ်ကိုမင်းသွားခိုးလာခဲ့ဒီကနေ့ကိုပွဲတော်အုပ်ကျွေးလိုက်
ကိုဘေးရွာလည်းပြိဿရေဥမာတန်တိကတော့ကြောက်နေတယ်ကဲကွာမင်းပြောတဲ့အကြံဉာဏ်နဲ့ငါရှိအောင်လုပ်ဘယ်လူကကမ္မသိတိသွားနေပြိဿရေမိမိသားရာမင်းကြီးနန်းတော်တွေကိုရောက်အောင်ဝင်ပြိဿရာမင်းကြီးပွဲတော်တင်မယ်ပွဲတော်အုပ်ကိုဟုတ်လားပြိဿရေဘာကုလားလဲပွဲတော်ကိုခိုးပြီးပြန်လာကလေးလေးအိတ်တော်မူပြပွဲတော်ကြီးယူလာတဲ့တရားသမားတွေဒီဘီတော်အဆောင်မလို့ကဲ ဒီကလေးကြီးကအခုမှအလုံးငယ်သေးတယ်ငါတို့အမေကြောက်နေမယ်ဒီတော့မင်းနဲ့ငါတို့အဖေနဲ့တို့အမေပုံစံမျိုးအယောင်ကောင်ဖန်ဆင်းပြီးတော့ဒီကလေးကိုနှိုးချွေကြရအောင်ခေါ်တော်ရဲ့သွားအားတော့ပြိဿရေဒီလူကပြန်ပြီးတော့လူလိုပြန်မလင်အောင်လားငါတို့နေချောင်းသွားလိမ့်မယ်ငါတို့ကသူ့အဖေနဲ့သူ့အမေပုံစံမျိုးနဲ့နှိုးချွေအောင်လို့အဖေမေရဲ့ပုံစံမျိုးအသွင်ဖန်ဆင်းပြီးတော့တာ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 အမလီသားအိလိုက်တာစားကြစုတောက်
อมีลงได้อมิสาดีนี่บีบว่าได้ดูโคลาได้ป่วยแล้วเนี่ยตาดิตาพอดาไม่ต้องดูจีซาพอได้มั้ยล่ะพอดาพระพุทธเจ้าซาดีมาบ่อะล่ะอกอลก็คุยตะคุยอยู่โหก็ว่าแล้วเว้ยก้องๆตะคามมาซาพูได้ไงอภิอมิก้องล่ะอีล่ะโหก้องมาบ่ตายเอ้ตาอูมาช่วยแม่ดูเนี่ยป้อดาอูพอก็เน็งกันซาพี่แล้วเบยได้เว้ยแล้วอ๋อเลยเต่พี่แล้วอาชีพพี่แล้วตะไอ้ชิมี ไอ้กว่ากลีนี่ไอ้เนี่ยขาเจอพระมหาเจดีย์บิโลว่าเนี่ยดีกลีนี่เมชัญญะก็ได้ไอ้โลยาอ่ะมัดชินชินเอามาอัตมะขันธ์เนี่ยเมเย็นมาฉอกชินมาฉอกไปแล้วเมต้องฉอกไปไปได้ไอ้น่ะเมโหมาเมตตาเดชีย์บิโลตุฐานเนี่ยตัวเป็นลุบไปเนี่ยจีรจินะบ้ามาบัจินะเนี่ยเป็นปริศนาพญาเนี่ยคุณน่ะซ้ออาดิตุอะตั่วไม่ลุบไปฉีบ้ามา ตะโกนว่าจีนนี่ไปกัดแค่นี่ไปไถ่นั่นเนี่ยเออไอ้โลเนี่ยนี่โมเลนเล้งกาพี่เหรอเฮ้โมเลนเนาะแม่แกถ้าซะงั้นโดปัญญาเราแม่กลีและโมเลนตู้เป็นแต่ตู้ไปเลยเลยဆိုပြီးတော့ญาတော့ก็โคลาเลยป่วยတော့อกโกกูอ่องช่วยพี่พี่เนี่ยไอ้นี่ป่วยတော့อกโกบีรู้นักกองก็ตันเป็นพี่แล้วสาดิยิงเลยไส้ตันยิงเลยบายิงเลยဆိုတော့จะสาก็တော့ไม่ได้ ခေါ်ရစာကိုပိဋိတာရမင်းကြီးကလွှဲရင်ဘယ်သူမှမမြင်ပါသေးနဲ့ဘီလူစွာအားနဲ့ပြိတိုင်းပြန်ပြီးတော့ကွယ်ရှောက်ခဲ့တယ်။ကြာလဲလို့ရှိရင်မမြင်ဘူးဘယ်သူကြီးမှမြင်မလဲ။ပြိမိတာရမင်းကြီးမှမြင်တယ်။ပြောမိုးမြွေလင်းပေါ်လေဘီလူနှကောင်ပြောက်သွား။မနက်ခင်းနဲ့မိုးလင်းရောပြိမိတာရမင်းပွဲတော်ကိုတင်မယ်ဆိုတော့ပွဲတော်ဥက္ကရှိသေးလား။ဘယ်ရောက် ဘီလူနှကောင်ကပြိတိုင်အဲသူ့အဖေခုတ်တာနဲ့လဲပေါ်ကထင်းမုံနေမှာဒီတိုင်းနေတင်ထားတယ်ပြန်သွားပြီဘီလူတွေအဲမွန်ကြီးမရရနေဟာအမကြီးတွေဝန်ကြီးတွေပေါ့ဟေးရှင်မင်းရဲ့ပွဲတော်ဥမာပြောရတဲ့ကွာဘယ်လိုဖြစ်တာလဲဘီမိတာရမင်းရဲ့ငါကိုယ်တော်ပြည့်ရဲ့နန်းတော်ထဲမှာငါဖုံးမေး၃ဆောင်နဲ့ဒီပွဲတော်ဥတော်မှာစိတ်မချရရင်မင်းတို့ဘယ်လိုတော့အမကြီးတို့ဝန်ကြီးတို့ငါ့အမေတို့အစီခံစား
ပရိသတ်အမကြီးဝင်ရှင်တို့ပြောင်းမကြောင်းလားမကြောင်းမလာပါဗျာကျွန်တော်မျိုးတို့ရာဇဝတ်သားကိုချက်ချင်းရအောင်ရှာပါမယ်မိကြီးခဏမိခဏတော့မှာဗျာပရိသတ်ဘာလုပ်လဲဟေ့ညိုတကားကြီးအကုန်လုံးပိတ်ဝင်ကြီးအမိန်ထုတ်တော်တော်မကလည်းလားဝင်ကြီးကျွတ်တော်နေရောက်လဲအတူတူရလဲအတူတူဘာကြောင့်ဆိုဟုတ်လားပရိသတ်ဘာလုပ်လဲဆိုတက်အိမ်တက်စင်းဝဲတော်ကိုရှာလားဘုလို့ရှာ အာမင်းရဲ့ဘုသူ့မှာကွန်ပျူတာတွေမတောင်းယမန်နေပါလိမ့်မလို့ဟဲ့ရှင်မင်းပွဲတော်ရှိတာရှာမင်းတကားပွင့်အကုန်လုံးရှာတွေ့လားရှိမလားပွဲတော်ကဘယ်ရောက်ထင်းပုံပုံပါဟုတ်လားအဲ့တော့မင်းရဲ့တမျိုးဝင်တမျိုးထွက်ရှာမတွေ့တဲ့အခါကျတော့ရုပ်ပြင်ရောက်ရွာတွေရှာခွားရွာတွေလည်းမတွေ့ရတော့အမကြီးနဲ့ဝင်ကြီးသိနေတယ်မင်းကြီးအမကြီးဒီတိုင်းလာဆိုရင်တော့ကျွတ်တော့နေပြီတော့ပြန်လဲမထိုးဘူးပ
ကျွန်တော်မင်းကျုံမကြီးရာတို့ပြောတော့ကျုံသုံးစားဖို့ချိန်မကောင်းဘူးရှားစကြွားအမကြီးနဲ့ဝန်ကြီးပြောတာပါခဏအဲ့တော့ပြင်းတဲ့အဲ့ဒီမှာနောက်ဆုံးကြံရလဲမရအာဆက်ပြီးတော့လဲဆက်ရှားကြဆိုပြဆိုတော့ပြင်းတဲ့ရာတို့ထိလိုက်မှကျွန်တော်တော့လေးကိုလိုက်ပြီးတော့ရှားရှားလဲကြအဲ့ဒီထင်းနေတာလေရောက်ရောနေရောက်အောင်မှရွှေရောင်တစ်ဖိတ်ဖိတ်တောင်းနေတဲ့ကွဲတော့အခေါင်ကတွားတွေ့နေပြီ
ฮ่ามะลีเปียกูมาสิทธิ์ตะเนี่ยมะเปรีมีเนี่ยป่วยတော့อคอนတော့เปรีอะเท่มาတော့บ่มาไม่จำเนาะป่วยတော့อ่อนเลยไม่ป่วยတော့อกูละเท่ไปพี่เนี่ยเปียถ้ากูดูโคดาเลยจีได้တော့เปรีอ่าทีหน้ามาดีกองจริงๆละแกเล่นละแกป่วยတော့อูตะโคด้วยพี่ยาเปรีเนี่ยกะลีเลียวอะเด้งโหซุขอละแกตะบาวะจ่าละ ตู้โกตู่นานหล่อนานเรามากัดตะเกลีโอป่วยเราตะโคบาตะเปียตั้นผ่านเจ้าไม่ได้อมัดเดวันนี้เนี่ยไม่มีวาวตรุอย่าดูที่มาจังกลีเนี่ยเตยกันเนาะเห็นเนาะเออไม่ได้กลีเนี่ยเจ้าๆเนี่ยมาตัวชิมิสิยอมะละบามีนี้เนี่ยป่วยเราโคเลยตะโคด้วยบาพี่เนี่ยเห็นบ่าน้องฮะที่บาบาพี่เนี่ยเปียหลูเปียเลยมีนะ ဒီကလေးလေးခေါ်တာတော့ဘယ်လုံးမှမဖြစ်နိုင်ဘူးအမကြီးသူ့အတူခေါ်ပြီးတော့ကလေးလေးတွေနေနေတော့ဟောဟောပါဦးဟုတ်လားလူတွေတွေးတွေးမှာပေါ့ပရိသတ်ပြောကျင်တာဟိုကြီးကလည်းဟာဒါပေမဲ့ဝင်ကြီးတော့မသိပါဘူးဘယ်နဲ့ကလေးကဘယ်လိုလုပ်ဖြစ်နိုင်လဲကျန်တဲ့အရွက်ဆိုရသားကြီးတယ်အမကြီးနဲ့ဝင်ကြီးသူတို့လွတ်ရောက်လွတ်မြောက်ရဲ့အတွက်ကျန်ကျန်မှန်မှန်နေရှောက်ပြောတယ်ရှင်မြန်လာသိတယ်မ
ဘုရားရဲ့အရဟံစာကြီးရဲ့ခုံကမြေရုံယုံကြည်တဲ့ပူဇော်ပွားများနေမကောင်းတဲ့နမိတ်တာနဘလူဘီလူတွေရဲ့သင်ွယ်ကြည့်တာတွေကအန္တရာယ်မပြုနိုင်ုံနဲ့ပေါ့ဘူးကိုယ်ကိုယ်တော့ပြန်ပြီးတော့စောင့်ရှောက်မပြရဘူးအေးမ
مغاني نمي زاريكا كاكوي بيدو صوشو بيانو تما ديوى نتي بدى بياني صوشو مو شانا مولي يا باري لو بيتا بيا ايدي ما ديديان او باري شميلا يا بابي كونو سوى عاو ايدي لولي يوكي سوى عيو تيوبي توديانا بيزاري بوميا جامي سوي إيشانيان دادا بواري يا بيدو شانيان دادا إيسا لوجيا كويني ناصو نيزا شاندا أتيلي هوري كونو غا بيني ماري دايا نيزا شاندا أتيلي كوزي كونغا يا جا غازي غوندي ဒီနံဒုဒ္ဒသဗ္ဗေနသုမိတဝါဓမ္မဒေသနာအဝိနာဒနစေတေနသာဓုသာဓုတိဘဒ္ဒတာသာရဝတိယနာလာအာကြပါလေညာတကာဓမ္မပေါင်းသူတော်ကောင်းတို့တို့မေတေသူတော်အပေါင်းတို့သည်ဒုဒ္ဒဗုဒ္ဓေနဒါနသီလသမာတိပညာနှင့်သတ်ရှင်သော ဘုဒ္ဓတရားရာကိုပြီးသွားတော်မူသောဘုရားရှင်ဘောရောမြတ်ကြီး၏။သံဒီကဟုအထံတော်မှဒေသီတံတစ်ခါကဟောကြားအပ်သောဣမံဓမ္မဒေသနာဂုဏသွားအတကယ်ကြီးမားပါသည်။ဘုရားရှင်တော်မြတ်၏အသာစိတ်နှင့်ဂုဏတွေကိုတကယ်ပွားများလို့ပူဇော်နေကြမယ်ဆိုရင်ဘီယာဒီလေကေကိုစိတ်တည်းလေးကြံပါချမ်းသာ အေယာရီချမ်းသာစွာလို့တာခွင့်ရပါတယ်ဆိုတဲ့အကြောင်းနဲ့သလင်းရင်းနဲ့ဣတရားဒေသနာတော်မြတ်ကိုဒုနေဣတဝါအာကောစွာယုတိနာကြကြုံကြည်သည်ဖြစ်၍အဘိနန္ဒနစေတနာလုံးမြတ်သွှင်လံဝံမြောက်ဝံသာအပိတိဖြာကြကုန်လျက်အဘိနန္ဒနစေတနာဟောရီကိုယ်တော် ငါတို့မျိုးကိုအခုမှပထမဆုံးနဲ့နှံပြီးတော့ခေါ်ဖို့တယ်အရင်အရင်သူဟောတာတဲ့တရားဝေဒနာလိုက်ရင်ဖြင့်တဏှာဤဝေဒနာဤလေးစားငါတဏှာဤလောက်တော့ရှည်ရှည်လေးဟောတာကိုငါတို့နားဘူးတယ်အောင်မလီငါတို့မျိုးကိုရောက်သာမှတဏှာဤဝေတည်တည်လေးနဲ့တရားသိမ်သွားပြီလေလို့တရားလေးဒိုးတဲ့ထင်စိတ်ထဲမှာမကြည်မလင်းနဲ့ဩငါတို့ကိုမျိုးစုံမျိုးပြားကမျိုးသိမ်မျိုးငယ်လေးဖို့ ငါတို့ဖြစ်တယ်လို့များခေါ်သွားတာလားယေလို့စိတ်ထဲမှာမကြည်မလင်းတဲ့အတွေ့အကြုံနဲ့အပြစ်တော်တင်အပြန်လမ်းမှာအတင်းနေပြောပြီးတော့ပြန်သွားရရအောင်မယ်ဆိုရင်ပထိန်သာရဲ့အပြစ်တွေလည်းမမြင်ပါနဲ့အတင်းတွေလည်းမတုံ့ကြပါနဲ့ဟောဒီကိုယ်တော်အခုတဏှာကြီးဝဲဟောပင်ဟောညာတော်လဲဟောဒီပသိကြီးမှာပဲပြိသာရင်ဒီသင်္ဘာလ 73ရောက်ပြောပြောဒီကိုယ်တော်အတူဆုံးကတော့သူတို့ရှင်စလောက်တော့ရှိပါသေးတယ်။ဒါကြောင့်သူများကိုယ်တော်နဲ့တိုင်တော့ငါတို့ကိုတော်တော်ရှိပေးပါလာရင်လို့ကြံတဲ့ကိုယ်တော်လေးတွေနဲ့မသိကြအောင်အသာလေးနိုင်ရှင်တွေးပြီးတော့ရလိုက်တဲ့အဖေလေးကိုပဲကျင့်နဲ့အောင်ပြန်ငါပြင်ဒီနေ့နဲ့ကြည်လင်လဲဝမ်းမြောက်ဝမ်းသာပီတိချာကြကုန်လျက် သာဓုသာဓုသာဓုလို့ခေါ်သောသူတော်တော်ပုံမြလောင်းတို့ရဲ့ဆေးရခတ်သိလွဉ်ငင်း၍ချမ်းသာမျိုးစုံကိုယ်စီကိုယ်ငါရကြပါစေကုန်တည်း